နာတအထပုရိသောအမြင်ဆုရဥဒ္ဒရဏိအာဒါယအေကေပိနိပါတိကမေတိသောဘာတုကရိသမိတိ။ဘုရားရှင်ကဥပမာလေးတစ်ခုဖြင့်ထပ်မှာဟောတယ်နော်။ဘိက္ခဝေရှင်သာယတို့တရားထာမြင်ဖြစ်ခြင်းဖြစ်ရာနှင့်ကင်းဘုရားလောကဥပမာတိကဒုက္ခံ၆သွေလှည့်ရရှိသောကောလပံအစီခန့်ချောင်းလျက်ရှိသောကထံသိက္ခိုကထံထင်းချောင်းသည့်အတ္ထိရှိလျောဤအတ္တဒုက္ခနှင့်ပရိသောယောက်ျားတယောက်သည်ဥဒ္ဒရာရဏိမိဘုခုံကိုအာဒါယယူ၍အဂိမိကိုအပိနိဖာတိသမိငါဖြစ်စေအံ့ဒေဇောမိသောမိဖြံကိုတေဇောအဘုဒ္ဓကိုဘတုပရိသမိငါထင်ရှားပြုပယံဣတိဤသောနှလုံးပဲ၍အခင်ရှင်ရာဆက်ရောက်လာလျာဤရှင်သာယံတို့အစိုးတအစိတ္တနေခန်းချောက်ပြီး၆သွေနေတဲ့အင်းရှိတယ်ဆိုကြတို့ယောက်ျားတယောက်ကလည်းမိဘခွန်ကိုယူပြီးတော့လာပြီးမိဘဖြစ်အောင်ငါလုပ်မယ်အပုဒ်တ်ဒီကိုထင်ရှားအောင်ငါပြုလုပ်မယ်ဆိုတဲ့ဥတည်ချက်ဖြင့်ဆက်ရောက်လာပြီဒံကိမညာထဗိကဝေအပိနုသောပုရိသောအမောဒုက္ခံကတံကောလပံဥဒ္ဒရဏိအာဒါယအပိမံထင်သောအင်္ဂမိနိဗ္ဗာတိယတေဇောပန္နုခရိယာတိဗိကဝေရှင်သာယံတို့တန်ထုံငါဖျားမင်းမဲ့မေကောကိုဒုံမေသင်ရှင်သာတို့ဒီကိမညာထအတုအောင်မေမှထင်ယူဆကြကုန်သနီရှင်သာယံတို့ငါဖျားခုမင်းမဲ့မေကောကိုသင်ရှင်သာတို့တထွေပဲလို့ထင်မြင်ယူဆကြတယ်သောမရိနာထေရောင်ဉာဏ်ဤအမုံဒုက္ခကထံကောလပအစုတအစိတခန်းချောင်းလျက်ရှိသော၆သိသောထိုထင်းကိုဥဒ္ဒရာရဏိမိဘခွန်ကိုအာဒါယယူ၍အပိမန်ထင်တော်ပုပုခေတိရှိသောအခင်မိဘအပိနိဗ္ဗာန်တည်းရအပိနှုတ်ဖြစ်စေနိုင်ရပါသလားဒေသအမှုတငယ်ကိုပတုကရိယအပိနှုတ်ဖြစ်ထင်ရှားအောင်ပြုလုပ်နိုင်ပါသလားဤနည်းဤသို့မေတော်မူ၏ရှင်သာယံတို့အစုံနဲ့အစင်းတန်ခန်းချောင်းနေတဲ့၆တွေနေတဲ့ဒီတရားကိုမိဘခွန်ကယူမိယောက်ျားတယောက်ကမိဘခွန်ယူလာပြီးတော့ပွင့်တိုင်းမယ်ဆိုရင်မိဟာထင်ရှားဖြစ်နိုင်ပါသလားအမှုတတ်ွယ်ထင်ရှားဖြစ်ပေါ်လာနိုင်ပါသလားလို့ဒီလိုမေးမေလိုက်တဲ့အချိန်ကမှယဟန်တော်မြတ်ကအေဝံဗန္တိမမမြတ်စွာဘုရားဖြစ်စေနှိမ်ပါれဆိုပြီးတော့လျှောက်ထားကြတယ်။အဲဒီခါကျတော့မှဘုရားရှင်ကဗာမင်းရှိလဲအေဝမေယောကမိခဝိယတကတသိကာခတတတိအဘဝိတအဘုလိကတလဘဏိတတမရောဩတရလဘဏိတတမရောအာရမဏံမိခဝိရှင်သာယံတို့အေဝမေယောကဤဥပမာအတုံးသနိယန္တနာတသိအမမထတဇုံညောင်သောပုဂ္ဂိုလ်တ attva တိကာကတသတိကာကတသတိကိုအဘဝိတမဘောများအတိအဘုန်ိကတာကျင်းဖန်များစွာအလိလမပြုအတိဟောတိဖြစ်တတထုံဘုံကိုဤတန်တန်၌မာရောကိလေသာမန်စိတိသည်ဩဒရံဝရောက်ခွင့်ကိုလည်းပဲရရှိနိုင်၏တတထုံဘုံကိုဤတန်တန်၌မာရောကိလေသာမန်စိတိသည်အာရမဏထောက်ရတိယဆွေခိုင်းစရာကိုလည်းပဲရရှိနိုင်ပေ၏ကံကံတတိကမ္မထံကိုမပေါ်များတဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာကိလေသာမန်စစ်ကြီးတွေဝင်ရောက်လာနိုင်ခွင့်ရှိတယ်ကိလေသာမန်စစ်ကြီးရဲ့ထောက်ရတရားကိုရရှိနိုင်ပါတယ်ဒီလိုဟောမမမမြန်စင်သာကြည့်ပေါ့နော်ညာယမိမပုဂ္ဂိုလ်တ attva လို့ပထမမထွေမှု32ခုတတ်တာအစုအပေါင်းလို့တွေ့မယ်ဆိုရင်နည်းနည်းတော့တတ်တာရမရဘူးလားပြန်သွားပြီအဲဒီကနေရှိတစ်စင့်ပြပြီးတော့တမာတိရဲ့စွန့်ရင်ဖြစ်သံမြင်မှာ44မြောင်းသောယုတ်တရားမွေးငင်44မြောင်းသောယုတ်တရားဆက်သဖြင့်42ခုတတမတိရှိတဲ့ယုတ်တရားတွေကိုဖြစ်ပြီးပြည့်နေတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်နိုင်ပြီမျက်စိချင်းမိလျှောက်ရပြအတွင်မှာအကျဉ်းကလေးထောင်ပေါင်းများစွာဖြစ်ပြီးပြည့်နေတဲ့သဘောတွေကိုမြင်နိုင်ပြီဆိုလို့ရှိရင်လည်းထုံးချင်းခံမှကိလေသာမှန်စစ်တည်တို့ရဲ့ဝင်ရောက်ခွင့်ရနိုင်ပါမလားမရနိုင်နော်နောက်တစ်ခုနန္တရားတွေကိုဒီယုတ်တရားတွေကိုအာယုပြီးဖြစ်ပေါ်နေတဲ့နန္တရားတွေကိုလည်းအိဋ္ဌဒုက္ခအနတ္တလက္ခဏာသုံးတန်တိမိဥပဒနာရှုနိုင်မယ်ဆိုရင်ဒုချင်းကမှလည်းကိလေသာမှန်စစ်တည်တို့ရဲ့ဝင်ရောက်ခွင့်ကိုရနိုင်ပါမလားမရနိုင်ဘူးနော်ဒါကြောင့်ကာယကတ္တတိကမ္မထံကိုပေါ်များနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမကိလေသာမှန်စစ်တည်တို့ရဲ့ဝင်ရောက်ခွင့်ကိုမရနိုင်သလိုဘယကတ္တတိကမ္မထံကိုမပေါ်များနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမလည်းကိလေသာမှန်စစ်သီးရင်းကလွယ်လွယ်နဲ့ဝင်ရောက်ပြီးလမ်းနိုင်တဲ့အခွင့်အလမ်းကြီးပွင့်လန်းမနေဘူးလားပွင့်လန်းနေတယ်ဒ
ဒီယထာမိမင်္ဂမေဥဒကမဏိကောရိတောဒုံသောအန္တရေထပိတောသင်္ခဝေရှင်သာယံတို့ဒီယထာမိဖြစ်ဖြစ်ယံနှခင်ဖွယ်ရလောကဝုမာတိကရိတောအချင်းမီသောတောရိတောစေတုံးရဲ့ရေမရှင်တုံးရဲ့ရှိသောဒုံသောရေမရှိသောဖြစ်အချင်းကြီးဖြစ်သောဥဒကမဏိကောဩဇင်ရဲ့ကြီးကိုအာတရိပယုခရင်ထဲ၌ခမိတော်တိထာတိအတ္တဖြစ်လျာ၏ညီရင်ဗလာကျင်းနေတဲ့ဘာမှမရှိတဲ့ဩဇင်ကြီးတစ်ခုကိုမြွေပေါ်မှာတင်ထားပြီဆိုကြလို့နော်အထဗုဒ္ဓတော်အာငိစင်ယဥဒကပါရအာတရအထဒုက္ခ၌ဗုဒ္ဓတော်ယောက်ျားတရားတွေဥဒကပါရအာတရရေကိုသဲဆောင်၍အာငိစင်ယဆက်ရောက်လာလျာ၏ယောက်ျားတွေကရေရီချမ်းပြီးတော့တခါတည်းဒီအိုးကြီးကြီးနဲ့ချင်းကလာပြီးချင်းကလာတဲ့အခါဘာဖြစ်လဲဒံကိဝိညာတဘုခဝေအမိနုံသောဘုရင်သောလဘိတာဥဒကတာနိခေပနာတိသိခဝေရှင်သာယံတို့တန်ထုံငါဖျားမိမဲ့မြေကုန်းကိုတုံးမင်းတင်ရှင်သာတို့ဒီတင်ရှင်သမီးတို့ဒီကိဝိညာထအတော်အောင်မဲ့မှချင်းယူဆကြကုန်သနီငါဖျားမိမဲ့တခုမိမဲ့ဒီမိမဲ့မြေကုန်းကိုတင်ရှင်သာတို့ဒီရှင်သမီးတို့ဘယ်လိုချင်းချင်းယူဆကြသလဲသောမင်းသားထေရကြတဲ့ဥဒကတာယေအင်းနိခေပနထေလောင်းခြင်းကိုအပိနုအမိနုရရှိနိုင်ပါသလားနိခေပနအပိနုထေလောင်းနိုင်ပါသလားဘုရားမှာဘာမှမရှိဘူးဂယုခွေတစ်ခုပေါ်မှာဒီဥသေကြီးကိုတင်ထားတယ်ယောက်ျားကလည်းယေရီသေးလာပြီဒီဥကြီးရဲ့လောင်းထည့်လိုက်မယ်ဆိုရင်ဒီယေရီတွေကအထက်ကဝင်သွားနိုင်တဲ့သဘောရှိပါသလားအထင်းမှာဒီနေနိုင်တဲ့အထင်းကိုထည့်ထားလို့ရနိုင်တဲ့သဘောရှိသလားမင်းကြီးမင်းကြီးတဲ့အချိန်ကမှယဟန်တော်များကအေယုံမန္တိမှမမြတ်စွာဘုရားဒီလူကိုဥရင်းကိုလောင်းထည့်ထားမယ်ဆိုရင်ထည့်ထားလို့ရနိုင်တဲ့သဘောရှိတယ်အေဝမေဝကောမိကဝေယတကန္တသိကကနာတတိအဘဝိတအဘူလိကနာလဝေနိတနာမာရောဩနရလဝေနိတနာမာရောအာရမဏဘိခွေစေတယံတို့ဧဝမေဝခောဤဥပမအတုတနှင့်ယန္တကတတိအခြင်းမှမထတသောညောသောပုဂ္ဂိုလ်သတ္တဝါသင်္ကန္တတတိကကတတိကိုအဘဝိဓမ္မပေါ်များအပ်သည်အမုန်ကတကျင်ခံများစွာအလိလာမပြုအပ်သည်ဟောသည်ဖြစ်ဒါနထောပုဂ္ဂိုလ်ဤတန်တသိမာဟောကိလေသာမှစိတ္တိဤဩတရဝဉောခွင့်ကိုလည်းပဲဒီရရှိနိုင်၏သန္တထောပုဂ္ဂိုလ်ဤတန်တထိုင်မာရောကိဉ္ဇာမံစိတ္တိတိအာရမဏထောက်ရာတရားဆွေးခင်းတရားကိုလည်းပဲတိရရှိနိုင်၏။ဥရမကဘာမှမရှိဘူးနော်။ခန္ဓာကိုယ်ထဲမှာကာကတတိကမ္မထံကိုပေါင်းများမထားတဲ့အတွက်ဉာဏ်ခန္ဓာအင်းကြီးကယင်မရှိတဲ့အိုးလုံးဗလာကျင့်မနေဘူးလား။ကျင့်နေတယ်။ဘာမှမရှိတဲ့။ကုသိုလ်တရားတွေကိန်းဝတ်ပြီးမနေတဲ့ခန္ဓာအင်းကြီးကိုယ်တော်ဉာဏ်ရင်ဒီမှာမနေတဲ့ဒီခန္ဓာအင်းကြီးရဲ့အတွင်းတော့ကိလေသာမှန်စုညီရင်ကဝင်ရောက်လာမယ်ဆိုရင်လည်းလေးနဲ့ဝင်ရောက်လို့မရဘူးလားရသော်ပြီဒီလိုဆိုရင်ဒီကာယကတတိကမ္မထံကိုမပွားသင့်ဘူးလားပွားနေပါလေကိလေသာမှန်စုတည်တည်ရဲ့နှိမ့်စက်တဲ့တန်ချက်ကိုမခံလို့ကြဘူးဆိုရင်တော့မလုပ်ရမလဲဒီကာယကတတိကိုပွားများဖို့လိုတယ်တတ်တော်ဘုရားရှင်ကမြောင်းဉာဏ်ဟန်ပြီးရတဲ့တဖန်ထပ်ပြီးဒီကာယကတတတိကမ္မထံရဲ့အကျိုးအာနိသင်တွေကိုဆက်လက်ဟောပြတယ်။ညတကတသိဘိခဝေကာယကတတတိဘာဝိတာဘူလိကတာနန္တလဘတိမာရောဩတရဏတတလဘတိမာရောအာရမဏံဘိခဝေစေတယံတို့ညတကတသိအကျင့်အမှန်မှန်ထသံတောသောပုဂ္ဂိုလ်တတဝါသည်ကာကတတတိကာကတတတိကိုဘာဝိတပေါများအတိဘုလိုကမူလင်ကတချင်းခံများစွာလိလပြောသည်ဟောသည်ဖြစ်တတထုကာကတတတိကိုပေါများနေသောချင်းခံများစွာလိလပြုရရှိသောပုဂ္ဂိုလ်ရဲ့တဏ္ဍာ၌မာရကိတ္တမံစင်သည်သည်ဩတရဝံရောက်ခေကိုနလဘတိမရရှိနိုင်တတထုကာကတတတိကမဏကိုပေါများလျင်ရှိသောချင်းခံများစွာလိလပြုရရှိသောပုဂ္ဂိုလ်ရဲ့တဏ္ဍာ၌မရဏကိတ္တမံစေတိတိမအာရမဏထောက်ရာတရားဆွေးကြင်စရာကောနလဘတိမရရှိနိုင်ပုဂ္ဂိုလ်တယောက်ဘယ်ပုဂ္ဂိုလ်မစွန်ကန်းကတတတိကမ္မထံကိုပွားပြီးကျင်းဖများစွာအလိလာပြုတ်ပြီးဝင်နေထွက်လေရှိတယ်ဒီနေတော့ပါနေတဲ့အာနာပါနပရိဘာကနမိကောအာယုယုမိဗြဟ္မဇန်ဒုတိယဇန်တတိယဇန်သရုတ်တဇန်ဆိုတဲ့ဇန်လမတိတွေကိုဝင်စားတယ်ဒီကနေတစ်ဆင့်တမြင်32ခုထပ်တာလေရှိတယ်52ခုထာတာရေရှိတဲ့ထို52ခုထာတာတို့မှာတည်ရှိနေတဲ့ဓာဏိဝါအစရှိတဲ့ယုတ်တရားတွေကိုသင်ကြည့်တယ်
ထိုယုံနေကိုအာယုပိဖြစ်ပေါ်လာတဲ့တန်တရားတွင်ကိုသိရှိတယ်။ထိုယုံနေလို့အကြောင်းတရားတွင်ကိုသိရှိတယ်။အကြောင်းပြနေတဲ့ကောတယောက်နန္တုကအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်းပြီးတော့ဝိပဿနာရှုနိုင်တဲ့အရှင်းအဋ္ဌိရောက်ပြီးဆုံးကြစို့နော်။အဲဒီအရှင်းအဋ္ဌိကံကတ္တတိကမ္မထာကိုဉာဏ်ခံရစွာအလိလာပြုနေတဲ့ပုဂ္ဂိုလ်ရဲ့တန်တန်နဲ့ကံကတ္တတိကိုပေါ်မြတ်အထုနေစေထွေးခြင်းခါမှာကိရိတာမန်စစ်ဒီဒီဒီထိုပုဂ္ဂိုလ်ရဲ့တန်တန်နဲ့ဝင်ရောက်ခွင့်ရနိုင်ပါမလား။မြတ်နေမှုဘာဖြစ်လဲဣဇဒဘဲကြီးကြီးဘိဒ္ဓဘဲကြီးကြီးယုတ်တရားကိုဘဲကြီးကြီးနန္တရားကိုဘဲကြီးကြီးဖြစ်ပြီးပြည့်နေတဲ့အိဋ္ဌတရားဒေသမှန်တယ်ဖြစ်ချင်းဖြစ်ချင်းတန်ကြဖြစ်အမြင်မပြအညင်ပါနှိစ္စခန္ဓာရတဲ့ဒုက္ခတရားဒေသမှန်တယ်မပြည့်စုံတဲ့အကျင့်ချင်းအခိုင်မှန်တဲ့အဖြစ်ကြီးနေတဲ့အတ္တမဟုတ်တဲ့အနတ္တတရားဒေသမှန်တယ်လို့ဒီသိဉာဏ်ရှိတယ်အဲဒီလိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ရဲ့တန်တမထိုးခြင်းခံနဲ့ဒါကငါပဲဒါကငါရဲ့အတ္တပဲဒါကသူပဲဒါကသူ့ရဲ့အတ္တပဲသူ့ရဲ့ပစ္စည်းပဲသူဟာပဲစက်တင်ဖြစ်ငါဟာပဲစက်တင်ဖြစ်ဒီလိုဆွေးနွေးယုံကြည်နေတဲ့တဏှာဖြင့်မာနဖြင့်ဒိဋ္ဌိဖြင့်တို့ဝင်ရောက်ခွင့်ရပါအောင်မလားမရဘာဖြစ်လို့လဲငါကိုရှာမတွေ့တဲ့အတွက်ဖြစ်မိပြည့်နေတဲ့ယုံတရားစုပေါ်နန္တရားစုပေါ်အကြောင်းတရားစုပေါ်အကျိုးတရားအစုအပေါင်းကနေတွေ့နေတဲ့အတွက်ဒုချင်းကမှငါရှာလို့မတွေ့တော့ငါဟာဆိုတာကရှိအောင်မလားမရှိတော့ဘူးငါရဲ့အတ္တဆိုတာကရှိအောင်မလားမရှိတော့ဘူးဘိဒ္ဓလှုပ်ကြည့်တယ်လည်းသူရှာလို့မတွေ့တော့ဘူးယုတ်တရားစုဘုံနဲ့တရားစုဘုံအကြောင်းတရားစုဘုံအကြောင်းအကျိုးတရားအစုဘုံပဲတွေ့တယ်ဒီယုတ်နဲ့ကြောင့်ကြောင့်သင်္ခါရတရားတွေကလည်းအနိစ္စတရားအစုဘုံဒုက္ခတရားအစုဘုံအနတ္တတရားအစုဘုံနေတာဖြစ်ကြတယ်ဖြစ်နေတဲ့အတွက်သူရှိသေးလားမရှိဘူးသူမရှိတဲ့အတွက်သူဟာဆိုတာကရှိအောင်မလားမရှိတော့ဘူးငါလည်းမရှိဘူးငါဟာလည်းမရှိဘူးငါရဲ့အတ္တလည်းမရှိဘူးသူလည်းမရှိဘူးသူဟာလည်းမရှိဘူးသူရဲ့အတ္တဆိုတာလည်းမရှိဘူးဒီအသိဉာဏ်ရရှိနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမတဏ္ဍာမနဲ့ဒိဋ္ဌိဥဆောင်နေတဲ့ကိလေသာမန်စစ်သီတို့နဲ့ဝင်ရောက်လာခွင့်ရှိအောင်မလားမရှိတော့ဘူးနော်ကိလေသာမန်စစ်သီတို့ရဲ့ထောက်ရတရားဆွေးခင်စရာကထိုးချင်းခံမှာရှိအောင်မလားမရှိတော့ဘူးဒါကြောင့်ဘုရားရှင်ကတရားဓမ္မိဘိက္ခုဝိပုရိသောလူကံတုဒ္ဒအကုန်လံတပ္ပတာရသမန္တရမယေအင်္ဂလဖလကေပခိမေဟာဥပမာလေးနဲ့ဆက်ပြီးဟောပြတယ်နော်ဘိက္ခုရှင်တရတို့တရားထမီဖြစ်ခြင်းဖြင့်အတိုင်းခင်ဘွေရလောကဥပမာဒိဋ္ဌပုရိသောယောက်ျားတယောက်သည်လောကံတုဒ္ဒကုလံပေါ်ပါနေတဲ့ရှင်လောအချင်းလုံးကိုသမန္တရတမယေအလုံးစုံသောအနည်းဖြင့်ပြီးတော့အင်္ဂလဖလကေတကားပြင်းချပေါ်၌ပခိပေဟပြစ်ထက်လျာ၏ပေါ်မနေတဲ့အချီလုံးလေးတစ်လုံးရှိတယ်ဆိုကြစို့နော်အထူးသဖြင့်တင်သားနဲ့ပြုတ်လုထားတဲ့အချီဘင်းလုံးလေးတစ်ခုဆိုကြစို့အလုံးစုံအနှစ်ဖြင့်ပြုတ်လုထားတဲ့တကယ်ရက်တစ်ခုရှိနေပြီအဲဒီတကယ်ရက်ကလည်းတကားမှတက်ထားပြီဆိုကြစို့ထောင်းနေတယ်ထောင်းနေတဲ့ဒီတကယ်ရက်ကအနှစ်ဖြင့်တင်သားအနှစ်ဖြင့်အတိအကျလုပ်ပြီးချုံးမှွေထားတယ်ကောင်းမကြတဲ့ဒီတကယ်ရက်ဘောကအချီလုံးလေးတစ်လုံးသွားပြီးတော့ဘင်းလုံးလေးတစ်ခုတင်ကြည့်မယ်ဆိုရင်ဒီအချင်းလုံးကဒီတကယ်ရဲ့ပုံမှန်ထောက်ရတရားကိုရနိုင်မလားမရနိုင်ဘူးလေနော်တန်ခင်မင်းတို့ဒုက္ခဝိအပိနုသောပုရိသောတန်လဟုကံသုဒ္ဓဂုဏံသဗ္ဗတရမယိအက္ခလဖလကေလောဖိသဩတရံဘိက္ခဝေရှင်းသားရတို့တန်ထုံငါပြံမိမဲမကုတ်ကိုတုံမဲတင်ရှင်းသားတို့ဒီခင်မင်းတို့အတောအောင်မေမှတ်ရင်ယူဆကြကုန်သနီငါပြံမိမဲမကုတ်ကိုတင်ရှင်းသားတို့တင်ရှင်းသမီးတို့ဘယ်လိုရှင်းရင်ယူဆကြသလဲသောဘုရားထေရကြတိတန်လဟုကံသုဒ္ဓကုဏထောပောဘတဲ့အဋ္ဌိလုံးကိုသမ္မာတာရတမယေအလုံးစုံအနှစ်ဖြင့်ပြီးသောအင်္ဂလဖလကေတကယ်ရပြင်ပြပေါ်၌ဩတာရံထောက်ရန်တရားကိုလောဘိထအပိနှုတ်ရနိုင်ပါသလားတကယ်ရပေါ်သွားတင်ခဲ့ရင်အနှစ်ဖြင့်ပြီးနေတဲ့တကယ်ရအပေါ်မှာသွားတင်ခဲ့ရင်ဒီပောဘနေတဲ့ဒီလုံးလေးဟာထောက်ရန်တရားကိုရနိုင်ပါမလားတဲ့နော်နောဟိတံဗန္တိဗတ္တိဘုဒ္ဓနေဝထွန်းလင်းတောက်ဘရမူပါပိတော်မြတ်စွာဘုရားဣဒံဤငယ်သို့ထောက်ရတရားကိုရရှိနိုင်ခြင်းသည်နောဟိမသိမ့်ပါတဂယုတ်ကထောင်းနေတယ်ချောနေတယ်မှတ်နေတယ်အနှစ်ဖြင့်ပြီးတယ်အလုံးတစ်ပြည့်ကြည့်လိုက်တော့လည်းအနှစ်ကြီးပဲအခုတည်းမရှိဘူးမာနေတဲ့အချင်းတဏ္ဍဘိလုံးလေးတစ်ခုကိုသွားပြီးတင်ကြည့်လိုက်ပါဒီတဂယုတ်ပေါ်မှာဒီတဏ္ဍဘိလုံးလေးအချင်းလုံးလေးကတင်နေနိုင်ပါမလားမတင်နိုင်ဘူးနော်မတင်နေတဲ့ကြောင့်ယဟန်ကြီးကပြန်ပြီးဆောင်ထားတော့မြတ်စွာဘုရားဗာအမင်းရှိတယ်။ဧဝမေယောကောဘိက္ခဝေယတ္တကတ္တသိကံကတ္တသတိဘာဝိတာပုလိကတာ
နတ္တတလဘတိမာရောဩဒါရနတ္တတလဘတိမာရောအာရမဏသိခဝေရှင်းတရတို့ဧဝမေဟောဤဥပမာအတုသာလျင်ယတကသစီအခြင်းအမမတ္တံဆုံးတရားသောပုဂ္ဂိုလ်တတဝသည်ဘာယကတတိကာကတတတိကိုဘဝိတာပေါ်များရှိထာအာဤဘုလိကတကျိဖံများစွာအလေးလာပြုထာအာဤတတ္တထောပုဂ္ဂိုလ်ဤတန်တနိုင်မာရောကိလေသာမံစစ်သည်သည်ဩဒါရဝံယောက်ခင်ကိုနာလဘတိမရရှိနိုင်သတ္တထောပုဂ္ဂိုလ်ဤတန်တန်၌မာရောကိလေသာမံစစ်သည်သည်အာရမဏ600တိယဆွေးကြင်စရာကိုနာလဘတိမရရှိနိုင်ဒီဥပမာနဲ့မြင်သင်္သယံတို့ကဲကဲတဲ့တိကိုဈိမများဆိုအလေးလာပြုနေတဲ့ထောပုဂ္ဂိုလ်ရဲ့တန်တန်မှာကိလေသာမံစစ်သည်ဒီဝင်ရောက်ဖို့ရအတွက်အခွင့်မရနိုင်ဘူးကိလေသာမံစစ်သည်ရဲ့ဆွဲကြင်နှီးတဲ့စရာအခွင့်အရေးကိုမရနိုင်ဘူးဒီလိုဆိုရင်ပေါ့ကံကြတဲ့တတိကမ္မထံကိုအထင်သေးဖို့ကောင်းမလားမကောင်းပါဘူးတချို့ကယုတ်ကအလကားပဲစိတ်ကိုယ်တော်ဘုရားဟောတဲ့အတွက်စိတ်ကိုယ်သာရှုရမယ်စိတ်တဏှုပသနာသာဖြင့်လွင်ဖြစ်တယ်တချို့ကဒီလိုပြောတယ်တချို့ကလည်းစိတ်တဏှုပသနာကိုဥစားပေးချက်နော်ဘုရားရှင်ကတော့ဒီကံကတတတိကမ္မထံပေါင်းရခြင်းအတွက်အကျိုးကျေးဇူးများပုံတွေကိုဟောနေပါတယ်နော်သို့တော့ကံကတတတိကမ္မထံသည်သမထပင်တက်တက်ကိုရှုတဲ့ကမ္မထံမျိုးကဟုတ်သလားမဟုတ်ဘူးယုတ်တရားတက်တက်ကိုရှုနေတဲ့ကမ္မထံမျိုးကဟုတ်သလားမဟုတ်ဘူးယုတ်တရားကိုအာယုံယုံပြီးယုတ်တရားကိုမှီတယ်ဖြစ်ပေါ်နေတဲ့နန္ဒရားတွေကိုလည်းဆက်လက်ရှုပွားတဲ့ကမ္မထံတစ်ခုဖြစ်ပါတယ်ဒါရင်လည်းဆိုတော့မဂ္ဂတိဘုဒီယုံနာကြောင့်ကျွတ်တို့ရဲ့ယုံနာတရားတို့ရဲ့အကြောင်းတရားတွေကိုရှင်းပြပြီးအကြောင်းတရားနေတဲ့ကဒီယုံနာနေကအိစ္ဆဒုက္ခနတ္တလက္ခဏာယသုံးတန်တင်ပြီးတော့တွင်ကြီးဝိပဿနာရှုတယ်။အဲဒီရှုနေတဲ့ယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှဝိပဿနာဉာဏ်တွေကအစမပြတ်သက်တဲ့ဖြစ်နေရင်အိစ္ဆဒကြည့်လဲအိစ္ဆဒုက္ခအနတ္တတရားတွေသာမှန်တယ်။ဘိဒ္ဓကြည့်လဲအိစ္ဆဒတရားဒုက္ခတရားအနတ္တတရားတွေသာမှန်တယ်။ယုတ်ကြည့်လဲအိစ္ဆဒတရားဒုက္ခတရားအနတ္တတရားနာကြည့်လဲအိစ္ဆဒတရားဒုက္ခတရားအနတ္တတရားအကြောင်းတရားကြည့်လိုက်အိစ္ဆတရားဒုက္ခတရားအနတ္တတရားအကျိုးတရားကြည့်လိုက်အိစ္ဆတရားဒုက္ခတရားအနတ္တတရားအတိတ်ကြည့်လိုက်အိစ္ဆတရားဒုက္ခတရားအနတ္တတရားအနာဂတ်ကိုနှံကြည့်လိုက်တော့လေအိစ္ဆတရားအစုဘုံဒုက္ခတရားအစုဘုံအနတ္တတရားအစုဘုံနေတာတွေ့နေပြီအဲ့ဒီလိုတွေ့နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမှာတဏ္ဍမာနဒိဋ္ဌိဥဆောင်နေတဲ့ကိလေသာမန်စစ်တိများဝင်ရောက်လာခွင့်ရှိနိုင်မလားမရှိနိုင်ဘူးတဲ့နော်ဘာဖြစ်လို့လဲအနိစ္စဥပါဒနာဉာဏ်ကမန္တန်ဇွဲကိုဖြုတ်ခွင်းနိုင်တဲ့ဆွမ်းအားရှိတယ်။ဒုက္ခဥပါဒနာဉာဏ်ကတဏ္ဍဇွဲကိုဖြုတ်ခွင်းနိုင်တဲ့ဆွမ်းအားရှိတယ်။အနတ္တဥပါဒနာဉာဏ်ကအတ္တဇွဲကိုဖြုတ်ခွင်းနိုင်တဲ့ဆွမ်းအားရှိတယ်။မျက်စိဉာဏ်မိတ်တရားတွေအပြည့်မှာအကျဉ်းကလေးပေါင်းများစွာဖြစ်ပြီးပြည့်နေတဲ့ယုံနာဓမ္မသင်္ခါရတရားတွေကိုမြင်နေမြင်တွေ့နေတဲ့ပုဂ္ဂိုလ်အမြဲတစအမြဲတလဇမြင်တွေ့နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမှာငါငါလို့ထောင်လာတက်ကြွနေတဲ့မန္တဇွဲတွေကိုဖြစ်နေအောင်မလားမဖြစ်နိုင်ဘူးငါဟာဆိုပြီးလမ်းဆွဲယူတော့တဲ့အချိန်မရှိတဲ့အတွက်ငါဟာလို့ဆွဲယူနေတဲ့တဏှာဇွဲတွေကိုဖြစ်ခွင့်ရှိအောင်မလားမရှိတော့ဘူးဒီယုံနဲ့ကြတဲ့သင်္ခါရတရားတွေကလွဲ့၍အတ္တကောလိက္ခာကောဝိညာဉ်ကောအတ္တကောဆိုရကရှာလို့မတွေ့ဘူးရှိနေတာကလည်း30တဘောအတွင်းမှာယုံနဲ့ကြောင့်သင်္ခါရတရားအစုပုံပဲရှိတယ်ဒီသင်္ခါရတရားအစုပုံနဲ့မှာမပြည့်စုံပဲအကြည့်ကဲအချိန်မှဖြစ်တာအဖြစ်ကြည့်တဲ့အတ္တကိုလိုက်ရှာကြည့်တော့လည်းရှာလို့မတွေ့ဖြစ်နေပြီ။အဲဒီလိုရှာမတွေ့တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာအတ္တဥပါဒနာဉာဏ်နေကရင့်ကျက်လာတော့အတ္တဒိဋ္ဌိဇွဲကိုဒီအတ္တဥပါဒနာဉာဏ်ကဖြိုခွင်းနိုင်တဲ့သွန်အားရှိနေတယ်။ခေါင်းဆောင်ကြီးသုံးဦးဖြစ်တဲ့တဏ္ဍာမနဲ့ဒိဋ္ဌိဇွဲတဲ့ဒီအစွဲကြီးသုံးဇွဲကပြိုကွက်ရင်နောက်လိုက်ဖြစ်တဲ့အကုသိုလ်တရားတွေလည်းအလုံးပြိုကွက်မသွားဘူးလား။ပြိုကွက်သွားပြီ။ဒါကြောင့်ကိလေသာမန်စစ်ဒီတို့ကဒီကံကြတဲ့တိကမ္မထံကိုဘုရားရှင်ဟောကြားပြတာဆွဆုံးမှသည်အတိုင်းဈိမ်ပါလက်စွာထက်ကတက်ကပေါင်းများအထုနေတဲ့ပုဂ္ဂိုလ်ရဲ့တန်တန်နဲ့ဖြစ်ပေါ်ခွင့်ရှိအောင်မလားမရှိတော့ဘူးနောက်တစ်ခုသင်္ယဓမ္မိပိခဝေအလံကထံသတနေဟာအထပုရိသောအကိစ္စယဥဒ္ဓရဏေအာဒါယအကေပုနိဖာတိသာဖြင့်ဒါသောတေသောပတုခိတမိတိသူစိတ္တယံတို့တရားဓမ္မဖြစ်ခြင်းဖြစ်ရာနှခင်ဝေယျလောကဥပမာတိကသတ္တနိဟံအစောတအစိဒ္ဓနှင့်တကွာသောအနန္ကထံဆွဆွနေတဲ့ခြင်းကိုအနန္ကထံဆွဆွနေတဲ့ခြင်းသည်အဋ္ဌိရှိရာဤအစောတအစိဒ္ဓအပြည့်အဝရှိနေတဲ့ဆွဆွနေတဲ့ခြင်းဆိုတဲ့ရှိတဲ့ဆိုချက်ဆိုနော်အထဒုက္ခနဲ့ပရိသောရောက်ကြသည်
อุตตระระนิมิตบุคคลก็อันใดอย่างอยู่ไอ้นิมิตก็เป็นนิพพานิตามิงาผิดอ๋อปิโลเปอะอีซออบุญธรรมิก็บาตุไกรตามิเทศะอ๋องาปิเวอะอีนิอีตะ ဖြစ်တော်ရေကိုမိတ္တအောင်ငါပြုလို့မယ်အပုဒ္ဒံဝိရိဖြစ်အောင်ငါပြုလို့မယ်ဆိုရဲဥဒိညက်ဖြစ်မြုပ်ဖို့ခုံလေးကိုရောက်ကြကြောက်ကယူပြီးလာပြီယူလာလိုက်တဲ့အချိန်ကဘာဖြစ်လဲတံခင်မင်းညာထဘိခဝေအပိနုသောပုရိသအမောအာနံကထာတတနိဟံဩဒရာရဏီအာဒါယအပိမန္တေတောအေဂိမိနိခန္တိယတေသောဘာတုကရိဟာတိဘိခဝေစိတ္တယံတောတံထောငါဖျံမိမဲ့ဘေကွန်ကောဒုံမေသင်္ခေတတောတိကိမင်းညာထအတောအောင်မေမှတ်တေယူဆကြကုန်
တံသတဏိဟံအစုတအစေတဟိတကဝဖြစ်သောထိုဖြင့်ဖြင့်တော်ကိုဥဒရရဏိမိဘုံခွန်ကိုအတားရယူ၍အဘိမံထင်တပုပဋ္ဌိခေတိရှိသောအခင်မိကိုအဘိနိဖန်တိယအဘိနုဖြစ်နိုင်ဖြစ်စေနိုင်ရပါသလိုဧသောအဘုဒ္ဓငွေကိုပတုကရိယအဘိနုထေရှားအောင်ပြုလုပ်နိုင်ပါသလိုဣတိဤသို့မေတော်မူ၏ခြေတယံတို့ယောက်ျားမျိုးသည်ထိုစုံနေတဲ့အစုံနဲ့အစည်းရည်နဲ့တကွသောထင်းတို့အစုံကြီးကိုမိဘခွန်ယူပြီးတော့ပွတ်တိုင်ခဲ့မယ်ဆိုရင်မိဘထင်ရှားအောင်ပြုလို့နိုင်ပါသလားအဘုဒ္ဓငွေကိုထင်ရှားအောင်ပြုလို့နိုင်ပါသလားဒီလိုမေးကြည့်အဲဒီခါကျတော့ယဟန်တော်မြတ်ကနောဟိတံဗန္ဒီဗန္ဒီဘုဒ္ဓနေဝထွန်းရင်တောက်ပါတော်မူပါပေတော်မြတ်စွာဘုရားဣတံဤကဲ့သို့မိဘပြုလို့နိုင်ခြင်းသည်နောဟိမသိမမြတ်စွာဘုရားလီလမီပြုလို့ခွင့်ရဆိုတော့ကတော့မဖြစ်နိုင်ပါဘူးမြတ်စွာဘုရားအဲဒီခါကျတော့ဘုရားရှင်ကဗန်ဆက်ဆုဆုံးမှလည်းဧဝမေယောခောပိခွေယတ္တကတ္တသေသင်္ခကတ္တသတိဘာဝိတာပုလိကတာနတ္တတာလဘတိမာရောဩတရဏတ္တတာလဘတိမာရောအာရမဏပိခွေရှင်းတရားတို့ဧဝမေယောခောဤဥပမာတို့သာနှင်းယတ္တကတ္တသိအကျံမမထရဇောညောသောပုဂ္ဂိုလ်တ္တဝါသည်ကာယကတ္တသတိခကတ္တသတိကိုဘာဝိတာပေါ်များအဤဘုရားရှင်ကတန်းကျင်ခံများစွာအလေးလားပြုအပ်၏တသထုပုဂ္ဂိုလ်ယတန်တထိတ်မှာတော့ကိလေသာအပူမီဆိုတဲ့ကိလေသာမှန်ရှိသည်သည်ဩတရဝိယောခွင့်ကိုနလဘတိမရနိုင်တသထုပုဂ္ဂိုလ်ယတန်တထိတ်မှာတော့ကိလေသာအပူမီဆိုတဲ့ကိလေသာမှန်ရှိသည်သည်အာရမဏထောက်ရတ္တိယဆွဲကံပြာကိုနလဘတိမရရှိနိုင်ကံကံတတိကမထံကိုငါပြောဟောတဲ့အတိုင်းစိရိတ္တကြောင့်ပေါများအထုတ်နေတဲ့ကျင်းပံများစွာလေးအလေးလာပြုနေတဲ့ထုပ်ပုဂ္ဂိုလ်ရဲ့တဏ္ဍမှာကိလေသာအပူမီးလို့ဆောအပ်တဲ့ကိလေသာမှန်ရှိသည်တရားဝင်ရောက်ခွင့်မရနိုင်ဘူးကိလေသာအပူမီးလို့ခေါ်ဆိုအပ်တဲ့ကိလေသာမှန်ရှိသည်တရားထောက်ရတရားကိုမရရှိနိုင်ပါဘူးလို့ဒီလိုပြောဟောထားတယ်။ဘယ်နေလို့ငကဤရာဂဒေါသမောဟမာမနာအစရှိတဲ့ဒီကိလေသာဓာတ်တွေကအပူမီးလို့ပြောဟောထားတာဟုတ်လားမဟုတ်ဘူးလားဟုတ်နေတယ်အဲ့ဒီအမှုတွေလုံနှင့်တဲ့ဉာဏ်ချက်ကိုကာကတသတိကမ္မထံကိုမွားနေခဲ့မယ်ဆိုရင်မခံရဘူးဒီအမှုကြီးရေဝင်ရောက်ခွင့်ရအောင်မလားမရဘူးဒီလိုဆိုရင်ဒီကာကတသတိကမ္မထံကိုမပွားသင့်ဘူးလားပွားသင့်တယ်ကိလေသာအမှုကြီးရေလုံနှင့်တဲ့ဉာဏ်ချက်ကိုမခံချင်ဘူးဆိုရင်ဒီကာကတသတိကမ္မထံကိုပွားများဖို့ရန်အတွက်ဘုရားရှင်ကတိုက်တွန်းနေတယ်နော်နောက်တစ်ခုနေရတမိဘိခွေဝေဥဒ္ဒကမဏိကောမူရဥဒ္ဒကသတမတ္တိကောကံခပိယောအန္တရိထပိတောဘိခွေရှင်တယတုတေရတမိဖြစ်သည်ဖြစ်အနှိုက်ခင်ဖွေရလောကဥပမတိကဥဒ္ဒကတာယင်ဖြင့်ပူရောပြည့်လျက်ရှိသောတမတ္တိကောနှုတ်ခအယင်ရှင်တကဖပူရောပြည့်လျက်ရှိသောကာကပိယောနှုတ်ခ၌ကြီးနာ၍တောင်းနိုင်လောက်အောင်ပူရောပြည့်လျက်ရှိသောဥဒ္ဒကမဏိကောဩဇိယေကြီးသည်ဩဇိယေကြီးကိုအာတာရိပုခွေထဲ၌တပိတော့တင်ထအပ်သည်အတ္တဖြစ်လျာ၏ယေဤအပြစ်ထက်ထားတဲ့နှုတ်ခမ်းယေနှင့်အနီအမျှယေအပြစ်ထက်ထားတဲ့နှုတ်ခမ်းမှာကြီးနာပြီးငုံတော့မယ်ဆိုရင်တော့လုံးရလောက်အောင်ယေပြည့်နေတဲ့ယေဩဇိယေကြီးတခုရှိပြီဒီဩဇိယေကြီးကိုပုခွေတခုပေါ်မှာတင်ထပြီဆိုရသော်နော်အတ္တပရိသအကိစ္ဆယဥဒကပါရအာဒါယတံခိမိညတဘိကဝေအပိနုသောပရိသလဘိဒဥဒကတာနိခေပနံတိ
ဒီခွေးရှင်သာရန်တို့အတ္တကဒုက္ခအတ္တဒုက္ခနဲ့ပြိတော့ရောက်ကြတို့သည်ဘုရားကအမရအာဒါယယေဒီဟူသောဝန်တို့ဝန်ဘောကိုသင်ဆောင်၍အာကိရှင်ကြဆက်ရောက်လေလာလျာဤရောက်ကြတျောက်ယေဒီထမ်းပြီးတော့ဒီဥသိဒီနံဆက်ရောက်လာပြီဒီခွေးရှင်သာရန်တို့တန်ထွန်းသောဖျံမိမဲ့မင်းကုန်းကိုတောင်းမင်းသင်ရှင်သာတို့ဒီကိမြင်ချက်အတူအောင်မေးမှသင်ယူဆကြကုန်သည်နိ ဘုရားမိမဲ့မိကုန်သင်္ချေတော်သင်္ချေသမီးတို့ဘယ်လိုချင်းယူဆကြသလဲ။သောပိသံထူအောင်ကြသည့်ဥဒ္ဒကသယေဤနေခေပနံလောင်းထဲနှိုင်းတဲ့အခွင့်ရေကိုအပိနုအတ္တရရှိနိုင်ပါသလော။အပိနုလည်းပိသရရှိနိုင်ပါသလော။ဩဟိယကြီးရေကိုယေလောင်းထဲမှာဆိုလို့ရှိရင်ယေဒီလောင်းထဲလို့ဝိနေလောင်းထဲအခွင့်အနန်းကြီးတစ်ခုထူအောင်ကြရရှိနိုင်ပါသလားမေးကြည့်။ မင်းလည်းမြင်ချင်းကမှယဟန်တော်တွေကနောဟိတံပန္တိပန္တိဘုဒ္ဓေဟောထုံးရင်တော့ဘာတော်မူပါပြီတော့မြတ်စွာဘုရားဣဒံဤကဲ့သို့ယေကိုလောင်းချင်ကဲ့သောဩဒေသို့ဝင်သွားနိုင်ခြင်းဆိုတဲ့ဒီသဘောတရားဒီနောဟိမှာဖြစ်နေပါမြတ်စွာဘုရားဘာဖြစ်လို့လဲ။ဩရမယေတွေကပြည့်နေတယ်နော်။ယေတွေပြည့်နေတော့ထပ်ပြီးလောင်းထဲနိုင်မယ်ဆိုလို့ရှိရင်ဒီယေတွေရဲ့နေရာတရားနေရာဒီဩဇေကြီးထဲမှာရထိုင်မလား ညာနေမူအေဝမေဝခောပိခဝေယတကတ္တသိကာကတ္တတိဘာဝိတာပုလိကတာနန္တတလဘတိမာရောဩတရဏတတလဘတိမာရောအာရမဏပိခွေရှင်းသယံတို့အေဝမေဝခောဤဥပမဒုသထေယတကတ္တသိအကျံမမထံသောညောသောပုဂ္ဂိုလ်တတဝတိကာကတ္တတိကာကတ္တတိကိုဘာဝိတာပောမြအာဤဘုရင်ကတ္တချင်းဖာမြတ်စွာလ တဏ္ဍာထောပုဂ္ဂိုလ်ဤတဏ္ဍာ၌မာရဝိဟိတမှန်စစ်သည်သည်ဩတရံဝင်ရောက်ခွင့်ကိုနတ်လဘတိမရရှိနိုင်။တဏ္ဍာထောပုဂ္ဂိုလ်ဤတဏ္ဍာ၌မာရဝိဟိတမှန်စစ်သည်သည်အာရဝဏံဆွဲကံတရားထောက်ရတရားကိုနတ်လဘတိမရရှိနိုင်။အလားတူပဲခြေသာရန်တို့သောကတ္တတိကမ္မထံကိုပေါ်များအထုတ်တည်တဲ့ထောပုဂ္ဂိုလ်ရဲ့တဏ္ဍာမှာကိလေသာမှန်စစ်သည်ရဲ့ဝင်ရောက်ခွင့်မရနိုင်ဘူး။ကိလေသာမှန်စစ်သ
So then, the young room, tell you, the young room, my baby, and move to the same, by the way. By young and then, the deep, come at any go, go hungry, and then, Benamule, such a new, no? Same shame, you know, and cheer, I guess, little job, one year, Melula, Melode, not a good. Yanagana, he big away, Gagada, the deep, Bavida, Bulligada. Boy, Yanda, Yanda, a bring out this is granny, Yanda, the mother, say, I've been in a maybe. A bring out this is Yaya. Dada, Dadriwa, that he baba, dampa, buna, did the irony. Gagada, the deep, come and go, Bonya, Jin, La, on Piazin, that she won't need it, said you point. No? A joke going anything, it was telephone here. Becoming Shinda Yando. Yanda, Gadadi, and Yamama, that's on the other book, Godadawadi. กายกตะตะติกายกตะตะติโกภาวิตาปัญญาอิบุลิงกตังจิงภังญาสวาลีลาปิวะอิโลโทยะหันโตนิยะตะอภิญญานิสิงกะระณียะตะทุตะอภิญญัญญะภิญญะหมอบยุจิงหาไฉจันโตยะตะยะตะธัมมันตะอัจจิอัจจินตะยะโกอภิญญานิสิงกะระณียะยะทุตะญัญภิญะหมอบยุจิงหาสิงตังสิกโกอภิเนนามิติเสชุญุเสอิ ดัตตะตะตรีวะโทโทชิชุญุสิยะไนเมเนนตะขิบาปะตังญิมมะโกริอะภิโตตะติอายะอายะระณีตะติอายะระณีตะติติโหตะอะจังยะติตะติสินสาชิแกบาโมตะขิบาปะตังญิมมะโกริอะภิโตปะปุนาติยอกชิไนมาเวอิกังกะตะติกะมะทังโกงาเพียงฮ้อเดอะเดปอมะทะเดจีภาญะสวะอะลิละปิถะเดยะหันโตตะบาชิมิสุญะซุ ทุยหันโดนี้ทุซอญญังภิญิ่มหม่อมปิ่วเปี่ยนเป็ดเตียะตะคู่โทซอญญังภิญิ่มหม่อมปิ่วเปี่ยนอัตตะมิมิยะสิทธิ์จักก็ชื่อๆญุเสบีญุเสไล่ลงชื่อเองตะนิสุเดอะจองเตียะเทียนชาชื่อกันเมซอยิงโกไรญิ่มหม่อมโทโทเตียะโดนไหนโกไรญิ่มหม่อมเล่นนี่ไถ่นี่อะภิโตยอกชื่อไหนมาเด้ญิ่มหม่อมโกถั่วญิ่มไหนนี่ลูกเปีย นัตถะคุเตยธรรมิภิกขุวิอุนังกัมมะนิมะปุโรอุตตะกานะตมะติสิงโกกายะกากะเปยอัตตะริทะปิโตภิกขุวิชิตะยันโตเตยธรรมิภิกขุวิอะนังเขวยะโลกะวุมาติกา
ဥဒကနာယင်ဖြင့်သမဘူရောပြည့်စည်လျက်ရှိသောသမတေတိကနှုတ်ခမ်းယင်ဖြင့်အညီအမျှဘူရောပြည့်စည်လျက်ရှိသောကာကမေယျကြီးနိုင်၍တောင်းဆိုင်လောက်အောင်ဘူရောပြည့်စည်လျက်ရှိသောဥဒကမဏိကောဥသိယေရှိကောအာတာရေကယုခေထဲ့ထပိတောတိတအာတိ ယတ္တကံသစီအကျအမမထသောညောသောပုဂ္ဂိုလ်တ္တဝတိကကတ္တသတိကကတ္တသတိကမထကိုဘာဝိတာပေါ်များအာ၏ဘုနိငကတ္တကျင့်ခါများစွာအလေလာပြုအာ၏သောထောရသောတိယတ္တယတ္တအဘိညာသစီကရိယတ္တထူသောညာဖြင့်မျက်မှောက်ပြုခြင်းခံထိုက်တံသောယတ္တယတ္တဓမ္မသာအကျအကျတရားတော်ကိုအဘိညာသစီကရိယာယတ္ထူသောညာဖြင့်မျက်မှောက်ပြုခြင်းခါ စေတံမိမိရဲ့ရှိကိုအပိနေနာမေတိရှိရှိညွတ်စေအံတဏ္ဍတ္တိဝါထောထောတရားဟဲ့ပင်ငယ်တတိအာယံယရဏိတတိဒီဟုသောအကြောင်းပြသည်တတိသင်္ချာရှိခဲ့ပါမုံသတိပါပတံကိုယ်တိုင်မျက်မှောက်ထွေးဖို့ပြင်းနေနိုင်သည်အဖြစ်သောပပုနာတိရောက်ရှိနိုင်ပါပေ၏ကိုယ်တွေ့ဉာဏ်ဖြင့်ရောက်ရှိသွားလိမ့်မယ်ဒါကတံတတိကမ္မထံကိုငါပြောဟောတဲ့အတိုင်း စနေတဲ့ကြဘောသားတဲ့ပုဂ္ဂိုလ်ကဘယ်တရားကိုမြတ်ထူးသောဉာဏ်ဖြင့်မျက်မှောက်ပြုခြင်းလဲထူးသောဉာဏ်ဖြင့်မျက်မှောက်ပြုခြင်းပြုနေတဲ့ထူးတရားဘက်သို့မိမိရဲ့စိတ်ကိုရှေ့ရှုတာမြှုပ်စေပါရှေ့ရှုဆောင်ယူလိုက်ပါဆောင်ယူလိုက်မယ်ဆိုလို့ရှိရင်ထူးသောဉာဏ်ဖြင့်မျက်မှောက်ပြုနိုင်ခြင်းဆိုတဲ့ဒီသဘောတရားကိုကိုယ်တိုင်မျက်မှောက်ခံခေါ်သိနိုင်တယ်ဘယ်ခါမှလဲတတိတတိအာရဏ
င်စိတ်ကလည်းထွက်ထွက်သွားတယ်ဗျာညံ့ရတော့မထွက်ပါဘူးဒီနန်းလေးပဲဝဲဝင်နေတယ်ဘုန်းကြီးကအောင်ပြောသလားအရှိအောင်ပြောသလားတော့မသိဘူးနော်ဒီနန်းလေးပဲဝဲဝင်နေတယ်ပဲထားပါတော့ဟိုတောင်ကျမ်းမှာပဲဝဲဝင်နေတယ်ပဲထားပါတော့နော်အဲဒီလိုဝဲဝင်နေမယ်ဆလွန့်ရှင်းတဲ့ထူးသောညံဖြစ်မြင့်မော့ပြုတ်တဲ့ပြုတ်ကြိုက်တဲ့ဉာဏ်တွေကိုထူးသောညံဖြစ်ကိုယ်ရင်မြတ်ဖို့ထွင်းဖို့ပြီးမြတ်ဖို့ပြုနိုင်ပါ रे လို့ဒီလိုဘုရားရှင်ကအမှတ်ခံလားဘုမမခံဘူးသို့တော့တတိကိုယ်ရဲ့အကြောင်းတရားကသင်္ချာရှိနေခဲ့မယ်ဆိုရင်တော့ဘုရားရှင်ကအမှတ်ခံဒီလိုခိုင်ုံနဲ့အမှတ်ခံချက်ရှိနေတဲ့တရားတစ်ခုပါနော်ဒါကြောင့်သို့သောညာဖြင့်သို့တွင်သိမြင်ရမယ့်တရားတွေကဘာတွေလဲသစ္စာ၄ပါးရှိတယ်နောက်ပိုင်းကဘုရားဟောထားပါတယ်နော်အစစ်မြင်မှရှိတဲ့တရားတွေများစွာရှိတယ်ဒီအစစ်မြင်မှရှိတဲ့တရားတွေကိုသူတို့ညာဖြင့်တို့တွင်သိမြင်တတ်တဲ့တရားလေးလို့ဒီလိုဘုရားကဟောထားတော့သူတို့ညာဖြင့်မြင့်ဖို့ပြုတဲ့ပြုတဲ့ချင်းဒီတရားတွေကိုမြင့်ဖို့ပြုလို့ရနိုင်တယ်ဆိုရင်ဒီလိုပဲကတ္တတိကမ္မထံကိုပေါင်းများဖို့မလိုဘူးလားလိုအပ်နေတယ်နောက်တစ်ခုတရားတော်ရှင်ဘိက္ခုဝေသမေဘူဝေခံဘာဂေသတုရတပုခရဏိအတ္တအာလီပန္တပုရဥဒကသသမတိတိကကကပိယံဘိက္ခဝေစိတ္တယဟန်တို့တရားထာပြီးဖြစ်သည့်ဖြစ်အနှံ့ခံမယလောကဥပမာတိကသမိဘူမိဘာကေညီညွတ်သောမြေပြင်ထက်၌သတုရတပုံခရဏီလေးတော်ရေကံဒီအတ္တရှိလေးဖြစ်သည့်ဖြစ်လျာ၏အာလိန်ဗန္ဒာတတမံယုဖြင့်ဖွဲ့ချင်း၍ထားလျာ၏ဥဒကတာယင်ဖြင့်ပူရာပြည့်နေလျက်ရှိလျာ၏သမတိမိကကမ္မံယောနေအညီအမြိုက်ဒီရှိသောယေရှိလျာ၏ကာကပေယကံမံယော၌ယက်လျင်ကြည့်တော့နိုင်လောက်အောင်ယေဖြင့်ပြည့်နေလျက်ရှိလျာ၏ယေကံ၄တော့ယေကံတစ်ခုဓာတမဏိဖြင့်ဖွဲ့ထားတဲ့၄တော့ယေကံတစ်ခုရှိပြီးယေကံနဲ့အလုံးပြည့်နေတယ်ဓာတမံကံမံယောနဲ့အညီအမြတ်ယေတွေကပြည့်နေပြီကံမံယောမှကြီးတဲ့ကောင်ကထိုင်ပြီးတော့ဒီယေကိုလှမ်းတော့မယ်ဆိုရင်တောက်လို့ရလောက်အောင်ယေကပြည့်နေပြီပြည့်နေတဲ့အချိန်ကကြတော့ဘာဖြစ်လဲသမီးနာကလဝပရိသောယတောယတောအာလိမုံစေယအာကိစေယဥဒကံတိသင်္ခမေရှင်လယံတို့သမီးနာထောရေခံကိုပလဝပရိသောအကမုံတန်းတဲ့ယောက်ျားတယောက်သည်ယတောယတောအခြင်းအခြင်းအယအဖို့အဆုမှအာလိတမန်ယောကမုံစေယချိုးပြက်လှလိုက်ရာဤဥဒကံယေမီတောတောထိုးထိုးတတမန်ယောမှအာကိစေယနုထွက်၍လာနိုင်ရပါသလောကံမောင်ယောအင်္ဂမောက်တာနဲ့ယောက်ျားတယောက်ကကံမောင်ယောတစ်ခုကိုတဏှာကနဲ့ရေတွေလွှတ်ချလိုက်မယ်ဆိုရင်ရေဟာထွက်လာနိုင်ပါသလားဒီလိုမေးကြည့်မင်းလည်းကဧဝံဗန္ဒီဗန္ဒီဘုဒ္ဓနေဝံထွန်းလင်းတောက်ဖတ်တော်မူပါပြီတော်မြတ်စွာဘုရားဧဝံထွက်လာနိုင်ပါသည်မြတ်စွာဘုရားရေအမြင်စိကြမယ်ဆိုရင်စိကြတော့မရဘူးလားရနိုင်တယ်ဧဝံမြာဘာဝိခဝိယန္တကတ္တရှိကာကတ္တတိဘာဝိတာပုလိကတာ
ဗောညံတယတဗိညာသိစိကရိယန္တဓမ္မသာစိတံပိနိနာမိတိအဗိညာသိစိကရိယာယတတရတတေဝံသခိဘဗဗံဗဗုဏံတိသတိသတိအာယရနေသိခွေချင်းတယံတို့ဤဝမေဝကောဤဥပမဒုသောလင်ယတကတ္တစီအကျေမမထတုံပြောသောပုဂ္ဂိုလ်တော်ဝတိဘဂဝန္တတိငဂဂဏံတိကမ္မထံကိုဘဝိတဗောညာအဤဘုလိယင်ကတံချင်းဖံမြတ်စွာအလိလာပြုအဤဘောဓောယဟန္တော်တိ အဘိညာသိစိကရိယတာထို့သောဉာဏ်ဖြင့်မြတ်ဖို့ပြုခြင်းကစိတ်တန်စိတ်ကြကိုအဘိနေနာမိတိရှိရှိညွှန်စေအံတဏ္ဍာတိဝါထို့ထို့တရားဟဲ့ပင်သည်သတိအာရဏိသတိတိဟုသောအကြောင်းပြသည်သတိရှိရှိခဲ့ပါမို့ သတိပါပတ္တကိုယ်ရင်မြတ်ဖို့ထွန်းဖို့သိမြင်တတ်သည့်အဖြစ်သို့ပါပုနာတိရောက်ရှိနိုင်ပါပေ၏။မေနိယကိုလူရှင်တယ်လေ။ထိုသောဉာဏ်ဖြင့်မြတ်ဖို့ပြုတဲ့ပြုတဲ့ကြည်တရားတွေဖြစ်သို့စိတ်ကလေးသာထိုသောဉာဏ်ဖြင့်မြတ်ဖို့ပြုဖို့ရန်အတွက်ရှုရှုညွှန်လိုက်သမှာဒီတရားတွေကိုကိုယ်ရင်မြတ်ဖို့ထွန်းဖို့သိမြင်နိုင်ပါれ။ဘယ်ခါမှလဲ။သတိဇွန်တဲ့အကြောင်းတရားကထင်ရှားရှိနေခဲ့ရင်
တိသန္နေတတိဒီတိလေးဖြင့်မိမိရှုပန်းသုံးသပ်နေကြကမ္မထအာယုံအတွင်း၌အမြင်တဲ့စောက်ကြပြီးတော့ဘာများအထုတ်နေဖို့မလိုဘူးလားမလိုအပ်နေတယ်နော်တရားထာသူဘိခဝေသူဘုံမယသတုမဘတိအသိညရတော်ယုတ်တော်အတ္တတိတော်ဩဒတန္တပတောတော်ဘိက္ခုယခြေတန်ရတို့တရားထပြီဖြစ်တဲ့ဖြာနှခင်ဘွေရလောကဥပမာတိကသူဘုံမယညီညာတော်မြေအထက်မြေပြင်၌သတုမဘထေလမ်းမြလမ်းမလိပြာပေါဆောင်ရရ၌ဩဒတန္တပတောတော်ခြားထအပ်တော်နှင်တန်းရှိသောအာဇိညာရထအာဇာနီမြင်ကဲ့၍ထအပ်တော်အာဇိညာရထရောတော်အာဇာနီမြင်ကဲ့၍ထအပ်တော်ယထာတိအတ္တသီတော်ဒီနေ့ဒီအတ္တဖြစ်လျာ၏အာဇာနီမင်းဆိုတာကတော့အလွန်မြင့်တဲ့မှာအစဉ်တအမြင့်မဆုံးဖြစ်တဲ့အကျွမ်းကျင်ဆုံးအကောင်းဆုံးမြင့်နေပဲအဲဒီအာဇာနီမင်းတွေကထားတဲ့ယထာတခုမြင့်တဲ့တခုကိုမြင်းကြီးညာတဲ့လမ်းမလေးပြပေါင်းဆောင်တဲ့နေရာမှာကထားပြီဆိုကြသို့ဒါပြင်းနဲ့ဩဒတတပတောတော်နှင်းတန်ချတာရဲ့မောင်းတဲ့ပုဂ္ဂိုလ်မရှိဘူးသမိဏတခေါယောကသရိယောအတ္တဓမ္မသရတိအမိရိရူဟိဇဝဝမေနဟထေနရတမိယောကေတဝါဇဂိနေနဟထေနပတောထကေတဝါယိနိစကံယတိစကံသရိယတိပိစေပိစံသရိယတိပိသေကုရှင်သယံတို့သမိဏထောအာဇာနိမြေကယထာသောယထာကိုတခေါကြွခြင်းနိမ့်မှသောယောကသရိယောအတ္တဓမ္မသရတိမြင်းတို့ကိုယဉ်ကျေးအောင်ဆိုးဆုံးမှနိုင်သောယထာကိုကောသောမုန်ဟင်တိုင်သောယထာဖြင့်ဒီအဘိရူဟိတဝါတသိ၍ဝါမေနဟထေနလဝလဖြင့်ရတ္တမီယောကျိုးတော်ကိုကိတဝါခံ၍ဒဂိနိနဟထေနလက်ရလဖြင့်ပတောထနှင်နံကိုကိတဝါခံ၍ယေနိစကံအလောရှိယယေနိစကံယထေစကံအကျင့်အကျင့်အလောရှိယအယတောသာရိယတိပိမောင်းလည်းမောင်းနှင်လျာဤပိစ္ဆံသာရိယတိပိစ္ဆံသာရိယဖြင့်တပံပြန်၍ဆုံးလဲဆုတ်စေရဤဒီတော့ကိုကြွန့်ကျင်လိမ္မာနေတဲ့ယထာမောင်းတဲ့လူဝဲရမှာမြင်းတွေကိုဆုံဆုံးမာတဲ့နေရာမှာကြွန့်ကျင်လိမ္မာနေတဲ့ယထာတင်တို့ကတက်စီပြီးတော့လဝဲလက်ဖြင့်ကြိုးရေကိုင်းလက်ရလက်ဖြင့်နှင်းနှံကိုကိုင်ပြီးတော့မိမိအလွန်ရှိရအရက်ကိုမောင်းမယ်ဆိုရင်မောင်းလို့မရဘူးလားရပြန်ဆုံမယ်ဆိုရင်လည်းဆုံလို့ရတယ်ဤဝမိဝကောပိကဝိယတ္တကတ္တရှိကာကတတ္တိဘာဝိတာပုရိကတာသောယတယတပညာတသိကရဏိယသဓမ္မတစိတ်ဓာပိနိနာမေတိပညာတသိကရိယာယတတတာတရေဝသခိဘဗတ္တပပုနာတိတတိတိအာယရဏိဝိခဝေခြေတယံတို့ဧဝမေဝခောဤဥပမာတို့သာလျှင်ယတကံတသိအကျင့်အမမထသုံးတယောက်သောပုဂ္ဂိုလ်တတဝတိကံကတတတိကကတတတိကိုပဝိတပောများအတိပုရိကတဒီဖာများသောလိလပြောတိဟောတိဖြစ်ဤသောထောယောဂဝဆရာယံတို့တိယတယတအဘိညာတိသိကရဏိယတသုသောဉာဏ်ဖြင့်မြင့်သုသောဉာဏ်ဖြင့်မြင့်မော်ပြုခြင်းကထိုက်ချမ်းတော်ယတယတဓမ္မတာအကျဉ်းချင်းတရားတော်ကိုအဘိညာတိသိကရဏိယသုသောဉာဏ်ဖြင့်မြင့်မော်ပြုခြင်းကစိတ်တံမိမိယစိတ်ဓာတ်ကိုအဘိနိုင်နာမိတုရှိရှိဉာဏ်စေ၏တတိအာရဏိတတိဒီဟုသောအကြောင်းများသည့်တတိသင်္ချာရှိခဲ့ပါမို့
จันนาตะนิวันทุนทุอะยันไทเปลี่ยนตะหิบาบาจังกุเรญญมาทุนพอติณะติณีไหนดีอภิโตบาปุณาติยาสิไหนมาเวอีปุพพะเอตติทุโลยะบาเรเนาะทุตัญญะภิญญมาปิเตปิเตเจตะยามังเกยทุเตียดิโกญญมาปิโพยันอัตตะมิมิสิจจะเกโกตาเจสุสังไลบาตะลิโซเรอะจองยะกะมิมิเยตันตะมาทินเสสิยิเกเมซอยิ ထိုးထိုးတရားနေတဲ့ကိုယ်တိုင်မျက်မှောက်ထွင်းဖို့သိနိုင်တဲ့အဆင့်တို့ရရှိနိုင်ပါလေ။ဘုရားရှင်ရဲ့အမတ်ခံချက်တွေကမခိုင်လုံဘူးလား။သိခိုင်လို့နဲ့။ဒါလို့တော့အကျိုးကျေးဇူးများနေတဲ့ဂိုင်းကတဲ့တတိကိုသိချင်းသားတို့ပေါင်းများပါလို့ဒီလိုဘုရားရှင်ကတိုက်တွန်းလိုတဲ့အတွက်ဒီချူမန်းကိုဖွင့်နေရတယ်နော်။ကဲ။ကာကနာတတိကမ္မန္တကိုပေါ်လိုက်ရင်ဘယ်လိုထိုးသောညာဖြင့်မျက်မှောက်ပြုနေတဲ့တရား
တိယအတဝိဇ္ဇာယမဝိဒါယပုလိကဒါယယန္နိကဒါယဝတ္ထုကဒါယအနုထိဒါယပရိသိဒါယသုတမရဒါယတသနိတာပတိကင်္ခာဘိက္ခဝေစိတ္တယံတို့ကာယကဒါယတတိယကကဒါသတိကိုအတဝိဒါယပြိဝေအတိရှိသောဘဝိဒါယပေါ်မြတ်အတိရှိသောပုလိကဒါယကင်္ခာမြတ်စွာလေးလာပြုအပ်ရှိသောယန္နိကဒါယမိမိတို့စီနေလိုက်ပါအတိယင်ကဲ့သို့ပြုအပ်ရှိသောဝတ္ထုကဒါယတိယဝတ္ထုကဲ့သို့ပြုအပ်သည်ရှိသောအနုခိတယဆွမြေစွာသောက်တိဝေထာတိရှိသောပရိစီတယလက်ကျက်အပ်သည်ရှိသောသုသမာရတယကောသောအထုအပ်ပြီရှိသောသတ္တနိတန္တဆေဘကုံသောအကျိုးအာနိတန္တတို့ကိုပါတိကင်ခမချုဧကံရလိမ့်မည်ဟုမျှော်လင့်အပ်ကုန်၏ကံကတတိကိုပေါ်များတဲ့ကျင့်ခံများစွာအလိလာပြုမိဝဲဒီလိုစီးနေလိုက်ပါတဲ့ရင်းနေပေါ်မှာအကျဉ်းကြီးစီးသွားလို့ရှိရင်ဒီလိုကိုယ်ကလေးနဲ့စီးလို့မရဘူးလားညာအဲ့ဒီရင်းလို့ဖြစ်သွားအောင်မိမိကဒီကားကြတဲ့တိသမထံကိုပွားထားတယ်မိမိကခုထိုင်နေတဲ့ဆိုကြပါဆိုဒီအဆောက်အဦကြီးအကျဉ်းကြီးဝင်ထိုင်ထိုင်လို့မရဘူးလားညာလေအဲ့ဒီလိုအကျဉ်းကြီးထိုင်လို့ရအောင်ဒီကားကြတဲ့တိကမထံကိုလည်းမိမိစိတ်ထဲရဲ့တရားဖြစ်အောင်မိမိကအမြဲတမ်းလက်ကျင့်ထားတယ်အနုဖြစ်ကြဆွေးဆွေးမြင်းမြင်းလေးကိုဆောက်တည်ထားတယ်ပရိစီတက်ခေါင်းကျင်သိချင်ပြီပြီတုံတော်လေ့ကျင့်ထားတယ်။နည်းနည်းပတ်ပတ်လေးလေ့ကျင့်တာမျိုးဟုတ်သလား။မဟုတ်ဘူး။မပြည့်မစုံလေ့ကျင့်တာလည်းမဟုတ်ဘူး။ပြည့်ပြည့်စုံစုံခေါင်းကျင်နဲ့ပြည့်ပြည့်စုံစုံခေါင်းကျင်အလုံးလေးလေ့ကျင့်ထားတယ်။ဘုဒ္ဓမာရတ္တကောင်းကောင်းကြီးကိုအထုထားတယ်။အဲဒီလိုအထုထားခြင်းဉာဏ်ကရတတိကအကျွတ်အနိဒင်7ပါးကိုမကျွတ်ဧကံရလိမ့်မယ်လို့ညွှန်လိုက်အပ်ပါတယ်။ဘာ7ပါးလဲ။နံပါတ်1နော်အရတိအရတိရတိသဟောဟောတိနသတံအရဟတိသဟတိဥပ္ပနာအရတိအဘိဗုံယဝိဟဟတိအရတိရတိမမုတ်မနှယောမမျောပိုင်ချင်းကိုသိခံခြင်းကသွန်နိုင်သည်ဟောတိဖြစ်၏သမထအာယုမမွေ့လျော်ပျော်ပိုင်မှုစိတ်ဓာတ်ကမရှိတော့ဘူးဘာဖြစ်လို့လဲဟမ်ဘာဖြစ်လို့လဲတောင်ညာကိုခဏခဏသတိရနေတယ်။တောင်ညာပြင်းပြင်းနဲ့စိတ်ဓာတ်တွေကဖိစီးလာပြီ၊မှတ်မှုလာပြီ၊ကမ္မထအာယုံနဲ့မှုတွေရောပျော်ပိုက်သိကျင်နေတဲ့စိတ်ဓာတ်ရှိလား။မရှိဘူး။ဒါပေမဲ့ကာယကတာသတိကိုစွန်းစွန်းမြင်းမြင်းစနစ်တကျယင်ခဲ့သို့တရားဝတ္ထုခဲ့သို့ပြင်းပြင်းစွန်းစွန်းကောင်းကောင်းမွန်မွန်သာအထောက်ထားပါ။အထောက်ထားခဲ့ရင်ဒီကမ္မထအာယုံနဲ့မမွေ့မလျော်မမျောပိုင်ချင်းကိုသိခံနိုင်ကြစွာအားရှိလာတယ်။ခဏရင်ရှိလား။နသတံအရဟံဒီသဟတိဥပ္ပန္နအရဟတိအဘိဗုံညာဝိဟရတိတံအရဏိသောမမွေ့မလျော်မပြောပိုင်ခြင်းကိုနသသဟတိသိခံနိုင်မှုမရှိတော့လည်းပဲဥပ္ပန္နအရဏိဖြစ်ပေါ်လာတဲ့မမွေ့မလျော်မပြောပိုင်ခြင်းကိုအဘိဗုံညာသမ္မုပ္ပိသိကဝိဟရတိနေထိုင်နိုင်ပေ၏မမွေ့လျော်မပြောပိုင်ခြင်းဆိုတဲ့သဘောတရားတစ်ခုကသိခံနိုင်တဲ့ဆိုအမရှိခြင်းလည်းဖြစ်ခြင်းဖြစ်လိမ့်မယ်နော်ဒီမကနိုင်ပေမဲ့လို့ဘာဖြစ်လဲဖြစ်ပေါ်လာတဲ့ဒီမမွေ့မလျော်မပြောပိုက်မှုကိုလွှမ်းမိုးဖြည့်ဆည်းပြီးတော့နေထိုင်နေတဲ့သွားရှိတယ်နော်တခါတည်းရင်ပြီးတဲ့သဘောလေးဖြစ်ရှင်တော့ဖြစ်မယ်ဆိုကြဆိုဖြစ်ပေမဲ့လို့ဒီပြီးနေတဲ့သဘောကမ္မတအာယုံနဲ့မမွေ့မလျော်မပြောပိုက်တဲ့သဘောလေးကိုလွှမ်းမိုးဖြည့်ဆည်းပြီးတော့နေထိုင်နေတဲ့သွားရှိတယ်တရားအထုရစီလို့မသိပြီးတော့အားမရဘူးအားမရပေမဲ့လို့မိမိကရင်ခဲ့လို့စနစ်တကျအဝဝစာပြည့်ပြည့်စုံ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 မြင်းမြင်းလေ့ကျင့်ထားတဲ့အတွက်ဒီကံကြရတဲ့ကမ္မထံကိုပြန်ပြီးတော့ဝင်စားလိုက်မယ်ဆိုရင်ပြန်ပြီးအထုလိုက်မယ်ဆိုရင်ချက်ချင်းအထုလို့ရ
ဒီကိအထုတ်လိုက်လို့ရတယ်ဒီနေ့ဒီပြင်ငင်းချင်းဘာဖြစ်လဲကမ္မထအာယုနဲ့မပွင့်မလျော်မမြုပ်ပိုင်ချင်းဆိုတဲ့ဒီဘောတရားကိုလွန်မှုဖြစ်ရှိပြီးတော့မိမိကနေထိုင်နေဇန်လေးတွေကဝင်စားပြီးနေထိုင်နေနည်းနည်းလေးကမ္မထအာမထုတ်ကလေးမှတန်ချောင်းကပြုံးနေခောက်လိုက်တော့နည်းနည်းလေးတွန့်သွားတယ်မနေ့ကျတော့လည်းသုံးနိုင်ခွဲဆိုတော့နည်းနည်းစောနေတယ်နော်ဘုဘက်လက်ဒီဘက်နဲ့နည်းနည်းလောက်တော့လက်ကျင်နေသေးတယ်ကမ္မထထပ်ပြီးအတုဘုံရအတွက်နည်းနည်းစိတ်ကစုံစမ်းခြင်းဖြစ်နေတယ်။မမွေ့မလျော်မပြောပိုင်ခြင်းဆိုတဲ့သဘောလေးနည်းနည်းတော့ဖြစ်ကောင်းဖြစ်ပါလိမ့်မယ်နော်။ဒီလိုက်တော့ဒီလရှင်လေးကလည်းလန်နှုတ်နေပြီးမထလို့ကလည်းမကောင်းဘူးဟုတ်တယ်မလား။ဒီဆရာလေးတွေကလည်းတော်အလိုက်မသိတဲ့ဆရာလေးတွေပဲဒီမှာမူးတော့အိတ်နေတာဟာတချို့ကဒီလိုပြောနေတယ်ဟုတ်လား။ဟမ်။တကယ်မူးတယ်လည်းဖြစ်ခြင်းဖြစ်ပါမယ်။မမူးဘဲနဲ့လည်းမူးနေတယ်လည်းဖြစ်ခြင်းဖြစ်ပါလိမ့်မယ်ခင်းနေနော်။အဲ့တော့အဲ့ဒီလိုလာပြီးတော့နှိုးလိုက်တဲ့အချိန်ခါကျတော့စိတ်ထဲမှာမထလည်းမကောင်းနေတိုင်းကလည်းနှိုးနေတော့တိတ်လည်းပုံကမကြတော့ဘူးလေဆိုပြီးထလိုက်ပါထပြီးတော့လမ်းတရားထိုင်နေတယ်ထိုင်နေတဲ့အခါတမာတိလေးကဖြစ်သွားတော့မပြောင်းမွေ့ဘူးဆိုတဲ့ဒီသဘောတရားကိုဒီတမာတိကသံဖို့ဖြစ်ရှိပြီးတော့မနိုင်သွားဘူးလားနိုင်ပါတယ်အဲဒီလေရှိတဲ့စိတ်တွေပြီးရောနန္ဒီသေးသေးနိုင်တဲ့အကြောင်းကျိုးတွေသေးသေးနိုင်တဲ့အကြောင်းပြနေတဲ့ဘက်ကရောနန္ဒီကောအိစ္ဆဒုက္ခအနတ္တလက္ခဏာသုံးတန်းတည်းပြီးတော့ဝိပဿနာရှုနိုင်တယ်အဲဝိပဿနာဉာဏ်ဖြစ်ပေါ်နေတဲ့အချိန်ခါမှာလည်းဒီမမွေ့မလျော်မပြောပိုင်ချင်းဆိုတဲ့ဒီအရဟိတရားကိုဘယ်ရှင်းနိုင်တဲ့စွာတွေပေါ်မလာဘူးလားပေါ်လာပြီအဲ့ဒီကနေရှင်းပြဆင့်တက်လို့မိမိကအာသင်္ကရတအနိတ္တနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့တော်ကောင်ဖြစ်လို့ဖလားဓမ္မပတ်တွေကိုသာထိုင်ပြီးတချိန်လုံးဝင်စားလိုက်ရရင်ကမ္မထအာယုန်နဲ့မမွေ့လျော်ချင်းဆိုတဲ့ဒီစိတ်ဓာတ်တွေလွတ်ဆင်ပြီးပြောက်ပြတ်မသွားနိုင်ဘူးလားပြောက်ပြတ်သွားနိုင်တယ်ဒါကြောင့်ဩဘာနာအရတေအဘိဗုံယဝိသရတိဩဘာနာအရတေဖြစ်ပေါ်လာတဲ့ကမ္မထအာယုဟဲ့မမွေ့မလျော်မပြောပဲချင်းစွာတဲ့အရတိတရားကိုအဘိဗုံယသံဖို့ဖြစ်သည့်ယဝိသရတိနေထိုင်နိုင်ပေ၏ကမ္မထအာယုနဲ့မမွေ့မလျော်မပြောပဲချင်းစွာတဲ့သဘောတရားတစ်ခုဖြစ်ခဲ့ရင်လေဖြစ်ပေါ်လာတဲ့ဒီမမွေ့မလျော်မပြောပဲချင်းစွာတဲ့အရတိတရားကိုလွန်မှုဖြစ်စီပြီးတော့နေထိုင်နိုင်တယ်ဘယ်ပုဂ္ဂိုလ်တွေလဲကံကတ္တတိကမ္မထကိုကျင့်ခံများစွာပေါင်းများထားပြီးတော့မိမိတို့ဇင်းနေလိုက်ပါနေတဲ့ငင်ခဲ့တို့ပြုလုပ်ထားတဲ့ပုဂ္ဂိုလ်ပြောတာနော်တမန်ငယ်ရှင်ကလေးမပြည့်မစုံမစွတ်တို့ကိုပေါင်းများထားတဲ့ပုဂ္ဂိုလ်အတွက်ပြောတာဟုတ်သလားမဟုတ်ဘူးမိမိတို့ဒီရဝတ္ထုခဲ့တို့ပြုထားတဲ့စွဲစွဲမြင်းမြင်းနဲ့စောင့်ကြည့်ထားတဲ့ပြည့်စုံစုံစုံထဲဝန်းကျင်အလုံးလက်ကျင့်ထားတဲ့ကောင်းစွာအထုတ်ထားတဲ့ပုဂ္ဂိုလ်ရဲ့တန်တမ်းမှဒီနံပါတ်တွေအကျိုးတရားရနိုင်တယ်တစ်ချက်နောက်တစ်ခုနံပါတ်1အကျိုးဘယဗေရဝံသဟောတိနသတ္တံဘယဗေရဝံတဟတိဥပ္ပန္နဘယဗေရဝံအဘိဗုံယဝိဟရတိဘယဗေရဝံရဟောကြောင့်မဲ့ဖွယ်ပြီးအမျိုးမျိုးကိုတိခဏ်နိုင်ခြင်းသာဆွမ်းနိုင်သည်ဟောတိဖြစ်၏ကြောင့်လည်းဘေးဒုက္ခအမျိုးမျိုးကိုတိခဏ်နိုင်တဲ့ခန္ဓာကြီးရှိတဲ့ဆွမ်းအားဖြင့်ပေါ်လာမည်ဓမ္မယဗေရဝံထိုကြောင့်လည်းအမျိုးမျိုးကိုနတ်စသဟတိတိခဏ်နိုင်မှုရှိပြီးရှိနေသော်လည်းပဲဩဘာနဗျာဘိရဝံဖြစ်ပေါ်လာတဲ့ကြောင့်မဖွဲ့မိဒုက္ခအမျိုးမျိုးကိုပြီးဘုံရနှံ့ဖို့ဖြစ်ရှိရဲ့ဝိထရတိနေထိုင်နိုင်ပေ၏။ကြောက်လန့်တဲ့သဘောလေးတခါတလေခေါ်ခြင်းတော့ပုံမဲ့ပေါ့။ညဘက်ချိုးကနေချိုးနေဆိုအဲ့လိုကကောင်းကောင်းမပြောဘူး။ဟိုဘက်လှဲ့လိုက်ဒီဘက်လှဲ့လိုက်နော်။ကြောက်လန့်နေတဲ့သဘောတစ်ခုပေါ်ခြင်းလေးပေါ်လာမယ်ဖြစ်ခြင်းလည်းဖြစ်လာမယ်။ဖြစ်ပေါ်လာခဲ့ရင်လဲနိဂိုင်းကနတဲ့ကမ္မထကိုစွန်းစွန်းမြင်းမြင်းပေါင်းငန်းထားတဲ့ပုဂ္ဂိုလ်ကဒီကြောက်လန့်မှုကိုလောဘဖြစ်ပြီးတော့နေထိုင်နိုင်တဲ့ဆောင်းအားရှိပါတယ်။အတုပဘာဝနာလေးတွေပွားကြည့်ပါလား။ကြောက်တဲ့ပုဂ္ဂိုလ်ရဲ့ညဘက်တော့မပွားရဘူးလို့ပြောတယ်နော်။မကြောက်တဲ့ပုဂ္ဂိုလ်ပွားကြည့်ပါ။ဒီကြောက်ရွံ့ဖြစ်နေမှုဆိုတဲ့သဘောတရားတွေကိုလောဘဖြစ်ပြီးနိုင်တဲ့အဆင့်ရောက်သွားလိမ့်မယ်။အတုပမမွားခြင်းအန္တဘာနဲ့သရုဒ္ဓသံလောအတိခမ်းမြမြဝင်စားနိုင်အောင်လေ့ကျင့်ကြည့်ပါ။သရုဒ္ဓသံတမာရီရဲ့ရောက်တဲ့အချိန်ခါမှာဒီကြောက်ရွံ့မှုတွေကွာမကြသွားဘူးလား။ပါကြသွားမယ်။အေးရှိတဲ့စိတ်တွေသုံးတဲ့ဘုဒ္ဓတာတွေကိုသိသိယုတ်ဒီနေနေသိသိအကြောင်းတရားအကျိုးတရားတွေသိသိပြီးတော့အိစ္ဆဒုက္ခနတ္တလက္ခဏာသုံးခံတွေ့ပြီးတော့ဝိပဿနာရှုနေမယ်ဆိုရင်ထိုဝိပဿနာဉာဏ်ဖြစ်ပေါ်နေလိမ့်မှလဲဒီကြောင့်လို့ထိုင်မှုနေကိုသွားမှုဖြစ်ပြီးတော့မနေနိုင်ဘူးလား။နေနိုင်တယ်။ဒါကကရတတိပေါ်မြလိုက်တဲ့အတွက်ရရှိနေတဲ့အကျိုးပဲနော်။သို့တော့ခုလိုအများနဲ့ညီနေချင်းနေတဲ့အချိန်ခါမှာဒီကြောင့်လို့ထိုင်ရမှုကတော့အလွန်ကြီးမပြည့်စုံမနှိမ့်ဆက်ပါဘူးသို့တော့တော်ရင်တော်နဲ့မှတူတဲ့နေမီဆိုလို့ရှိရင်ဒီကြောင့်လို့ထိုင်ရမှုဆိုတဲ့သဘောတရားတွေကလွန်မှုဖြစ်စည်းနိုင်တဲ့သဘောရှိနေတယ်။ဟိုနေရာကချိုးကနေချုပ်ကနေကြားလိုက်ရင်နည်းနည်းလေးစိတ်ထဲမှာတစ်မျိုးဖြစ်လာတတ်တယ်နော်။
ဒီကြတဲ့ကောင်းရင်ကနေပြီးတော့ပြင်းတော်ကိုလာပြီးထုတ်နေပြီဆိုရင်တော့ဘယ်နဲ့နေမလဲခွန်ကြီးအတွေ့အကြုံလေးတစ်ခုပါလွန်ခဲ့တဲ့နှစ်30ကျော်လောက်ကဟောဘက်ကစိတ်တဒုက္ခဆိုတဲ့တောကြောင်းလေးမှာနေတယ်သိင်းလေးတစ်ခုပဲသုံးဘက်ကသစ္စာလေးကားခါတယ်ထင်းတကားလေးတွေကတော့ဓဏိဘက်ကလေးနဲ့ကားထားတဲ့တကားလေးတွေဖြစ်ပါတယ်တစ်ဖက်ကတော့ဓဏိဘက်ကလေးမိုးထားတယ်တောကြောင်းလေးမှာတစ်ပါးတည်းပဲရှိညဘက်တစ်ချက်တည်းလောက်ကျတော့ကောင်းရင်မှလာပုတ်ပြီအထုခါပဲနိုးလည်းတော့ပြီပုံတဲ့တန်ကလည်းမရဘူးဆင့်ပြီးတော့ပဲပုံနေတယ်ကဲဒီလိုဆိုရင်တော့မဖြစ်တော့ဘူးဒီညမှာတက်တည်တော့မွေးမှဖြစ်တော့မယ်ဆိုမိအိမ်လေးထပ်ပြီးမိထွန်းလိုက်တယ်ရောင်းနေမိအုပ်လေးထားတော့ကြည့်မှဖြစ်တော့မယ်ဆိုပြီးတော့တကားလေးဖွင့်ပြီးသွားပြီးကြည့်လိုက်တော့ဘာဖြစ်နေလဲတောက်ထက်ကနေဖပြန်မိတော့ဖပြန်ကိုရိုက်တာနေတယ်ပုံမယ်ဟုတ်တယ်မလားဒါကြောင့်သူကတော့ဒီမှာနေရင်ဒီလိုကြောက်လာမယ်ဆိုတဲ့သဘောတရားလေးတွေကတခါတည်းရမကြုံတွေ့တယ်ဘူးလားကြုံတွေ့တယ်ဘုန်းကြီးကြီးစိတ်လက်တောင်းကြောင်းသောက်ကြတော့ကလည်းဒီလိုပဲကိုရင်လေးတွေနှစ်ပတ်သုံးပတ်ညဘက်ခေါ်သွားတယ်။ကိုရင်လေးတွေကအဲ့လိုပုတ်တန်ကြတဲ့အခါကြောက်ပြီးတော့ဘုန်းကြီးများပြေးလာတယ်။ကျတော့အပြင်မှာပုတ်နေပြီ။ကဲကိုရင်လေးမိထွန်းမိထွန်းပဲသွားကြည့်အဲ့ဒါတောက်တဲ့ကနေပြီးတော့ဖခင်ကိုရိုက်တာနေတာပါဆိုပြီးတော့သွားပြီးဆင်းပြီးမိထွန်းအကြည့်ခိုင်းတော့ဒီတိုင်းပဲနော်။ဒါကြောင့်တခါတည်းတရေချောက်တာဟုတ်သလား။ဟုတ်ပါဘူး။ဟုတ်ပါဘူး။ဆင်းတာမကြည့်ရင်တော့ညကတရေကိုလာချောက်တယ်ဟုတ်မလား။ဒီပုံစံဖြစ်သွားပြီနော်။ဒါပေမဲ့ကာယကတ္တတိကမ္မထံကိုစနစ်ကြပေါင်းတဲ့ပုဂ္ဂိုလ်ကထိုရှင်ကမှဒီကြောက်လံဘွယ်သဘောတရားတွေသင်္ချာဖြစ်နေဖြစ်မယ်။ဒါပေမဲ့ဒီကြောက်လံဘွယ်သဘောတရားကိုလွန်မှုဖြစ်စည်းနိုင်တဲ့သဘောမရှိဘူးလား။ရှိလားတဲ့။နောက်တစ်ခုကမောဟောတိတိတတဩနသသိခေသာယပိပါဒာယ။ဒါနမကတဝတ္တဗာတိတဖသဖသနာတိရောဒါနာဒုရကဒါနာ။ဝဇနာပဋ္ဌာနာဥပ္ပန္နန္တရိတိကနာဝိရဏန္တဒုက္ခနာဒိဗ္ဗနာခရဏကတုကနာအတ္တဒါနာ။အမနာပါဏပါဏဟရဏပါဏဟရဏအဓိဝါဒကဇာတိကိုဟောတိကောင်းလိုက်တာလေဘုန်းကြီးတို့ကတော့သိကြည်ညိုတယ်ဘာပြောလဲဒီတန်သာအေကိုခမောတိခနိုင်သည်ဟောတိဖြစ်ဩနတအပုဂ္ဂိုလ်လည်းပဲခမောတိခနိုင်သည်ဟောတိဖြစ်ပူလိုက်တာနေလို့လည်းမကောင်းပါဘူးဒီနေ့အေးလိုက်တာချမ်းလိုက်တာနေလို့လည်းမကောင်းဘူးဒီပုံစံမျိုးဟုတ်သလားမဟုတ်ဘူးအေးရင်လည်းဒီကနိုင်တဲ့ဆိုအားရှိတယ်ပူရင်လည်းဒီကံနှိမ့်တဲ့စွာအားရှိတယ်မကောင်းဘူးလားအေးလာပြီဖေတပည့်တို့ကအင်းနဲ့မတည်ဘူးဒါကြောင့်နည်းနည်းအညာကိုပြောင်းဦးပါပဲဟုတ်တယ်မလားဒီပုံစံမျိုးဟုတ်သလားဟုတ်ပါဘူးဘုရားကြီးအမှုတော်မခံနိုင်ဘူးအေးရဲ့နေရာကတပည့်တို့သွားဦးပါပဲမင်းမျိုးတော့တောင်းကြီးတော့တက်နေဦးပါပဲဒီလိုပုံစံမျိုးကဟုတ်သလားဟုတ်ဘူးဘာဖြစ်လို့လဲဟောလောကန္တရိကငရဲဆိုတာရှိပါတယ်အဲ့ဒီငရဲရောက်ရင်ဒီငရဲတွေကငရဲအေးနေတဲ့ဒီငရဲတဲ့ရောက်တဲ့အသားတွေကြေမွတ်တော့လောက်အောင်အေးတာခုအေးတာကအသားတွေကြေသွားသလားမကြေပါဘူးဝိညာဉ်ရဲ့ဆိုတာကလောင်မြိတ်တဲ့အပူတန်းတွေကဒီတဲ့ပြင်းထန်ပါတယ်နွေရာတွေအပူချိန်ရဲ့ပို့ပြီးမပြင်းဘူးလားပြင်းနေတယ်ဒါလောက်ကြီးပူတာလည်းမဟုတ်ပါဘူးနော်ဝိညာဉ်ရဲ့တော့ပူတာမဟုတ်ဘူးဒါပေမဲ့ဒီကိစ္စနဲ့တတိကမ္မထံကိုစနစ်တကျပွားနေတဲ့ပုဂ္ဂိုလ်ရင်ငယ်လို့ပြုထားတယ်စွန့်စွန့်မြင့်မြင့်စောက်တည်ထားတယ်ဇေဇမင်းမြေပေါ်မြတ်အဲ့ဒီလိုတဲ့ပုဂ္ဂိုလ်ကဒီအင်းကိုလည်းခံနိုင်တဲ့စွမ်းအားရှိတယ်။အပုဂ္ဂိုလ်လည်းခံနိုင်တဲ့စွမ်းအားရှိတယ်။နောက်တစ်ခုဇိကင်ဆာယဆန္ဒမှုသိင်ခြင်းကိုခမောတိကနိုင်တဲ့စွမ်းအားဒီဟောဒီဖြစ်ပေါ်၍လာပေ၏။သာပြီ။သာရပြန်ညပဲပိတ်ကနာတယ်မနေနိုင်ဘူးဒီလိုပြောင်းဝယ်ပြန်နည်းနည်းကောင်းတိုင်းတော့ပြန်လာမယ်။ဒီပုံစံမျိုးဟုတ်သလား။ဟုတ်ပါဘူး။ဆန္ဒမှုသိတဲ့ဉာဏ်ကိုခံနိုင်တယ်။ဘာဖြစ်လဲ။တို့ကအကြောင်းတရားအကျိုးတရားတွေသိသိတတ်ပြီ။အတိတ်ကပြစ္ဆေဘံကာလသုံးပါအတွင်းအတိတ်ဆက်ဆက်အနာဂတ်ဆက်ဆက်ဒီမှာလည်းအကြောင်းတရားအကျိုးတရားတွေလက်ရှိထက်တော့တစ်ချိန်ပေါ့လေအကြောင်းမလားလို့ပိဋကဘဝမှာရှိခဲ့ရင်အဲ့ဒီပိဋကဘဝမှာငမုတ်ခေါမခဲ့ရတဲ့ရှင်ဒုက္ခတွေကအခုဆန္ဒမှုသိတဲ့တန်ကျက်တဲ့ပုံပြီးတော့မပြင်းထန်ဘူးလားပြင်းထန်နေတယ်တချို့တချို့ပိဋကအများဘုရားဒေဆုနဲ့ဒေဆုအကြမ်းမှဓမင်းတလုံးမဆက်ရဘူးရေတဘောမတော့ရဘူးဘလို့ဆမ်းမယ်ဆိုတဲ့သန့်ကြည့်ပေါ့ခုမိမိတို့ဆရာကနေလိုက်မနဲ့မှဆိုတော့ကျင်ဓမင်းတလုံးတော့တော့မစားရဘူးလားစားပါတယ်ရေတဘောတော့တော့မတော့ရဘူးလားတော့ပါတယ်ဒါကြောင့်ဒီအတိတ်ကကပြီးတော့ဗကလာသုံးပါအတွင်းမှာအကြောင်းတရားအဆက်ဆက်အကျိုးတရားအဆက်ဆက်တွေကိုမင်းသိပြီးတော့ဝိပဿနာရှုနေတဲ့ယောဂီတို့ကောင်းတွေအဖို့ဩဒီဆာလောင်နာလေးကဘယ်တော့မှပြောပါလောက်လဲဒီလိုစိတ်ထားနေပေါ်လာတယ်နော်ခုဆိုရင်ဓမင်းတလုံးတော့မကပါဘူးနော်ယောဂီသားဟမ်ဟမ်မကပါဘူးညံ့တဲ့ယုံလို့တော့အသိဉာဏ်တော့စားရပါတယ်သိပြီးတော့ဗကြီးကတော့အောင်တော့ဖြစ်ချင်မှဖြစ်မယ်နော်ညံ့တဲ့ယုံလို့တော့မစားရဘူးလားစားနေကြရပါတယ်ပြပါတာယမုန်တိချင်းခံခမောတိခံနိုင်ခဲ့စွာသည်ဟောဒီသင်္ချာဖြစ်ပေါ်လာ၏
မွတ်မှုမွတ်မှုတိတ်ခုကိုလည်းသိခံနိုင်တဲ့သွားရှိတယ်။ညနေပိုင်းကျတော့ဆာလာပြီးဖြိုရည်ကလည်းတောက်ပြန်မရှိနော်။ဝါဒီရလေးတောက်ဖို့ကလည်းမရှိတော့နည်းနည်းလေးအချွေလေးတောက်လိုက်ရင်တော့ကောင်းနိုင်မယ်ဆိုပြီးမွတ်မှုဆိုတာကပေါ်မလာတဲ့ဟုတ်လား။ပေါ်လာတတ်တယ်။ပေါ်လာပြီးခိုင်းတော့ကွာဒီနေ့ကဖြိုရည်တိုက်တဲ့အသူချင်းကရှိတယ်ဒီနေ့ကလည်းမရှိဖြစ်နေပြန်ဟုတ်တယ်မလား။တဲခက်တယ်ပဲစိတ်ကတဲမခံနိုင်ဘူးဒီလိုပုံစံမျိုးဟောတာမဟုတ်ဘူးမွတ်သိမှုကိုလည်းခံနိုင်တဲ့စွမ်းအားရှိတယ်နောက်တစ်ခုဒါနမင်္ဂလဝါဒတ္တဖတ္တိတ္တဖတ္တံဖတ္တနာမဲ့ခြင်းလေးနေပုံမွေကိဉ္စံတို့ဤဂိခေခြင်းအတွေ့တို့ကိုလည်းပဲခမောသိခံနိုင်တဲ့စွမ်းအားဒီဟောဒီသင်္ချာဖြစ်ပေါ်၍လာပေ၏ခြင်းဒီဘလောက်ကဲ့ကဲ့မဲ့ဒီဘလောက်ကဲ့ကဲ့လေးပုံနေပုံဒီဘလောက်တိုက်တဲ့မွေကိဉ္စံတို့ရဲ့ဒွိဋ္ဌိလည်းတဲ့တန်ကျက်ကြီးဘလောက်ပဲပြင်းမှန်ကြီးအလုံးသိခံနေတဲ့သွားရှိလာတယ်ဘာဖြစ်လို့လဲဒီယုံနာကျင်ကျေသင်္ခါရဉာဏ်တွေကိုသိသိပြီးတော့သူကအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်ခြင်းကကျင်းနည်းဝိပဿနာရှုနေတဲ့အဆင့်ပဲအာဒီပေါ်တယောက်ကချင်းကတိတ်ပေါ်တယ်နော်ချင်းနေတိတ်ပေါ်လာပြီဆိုတော့ချင်းကဒီချင်းခပြတ်ဖြစ်တော့မယ်မတော်ဘူးလေနောက်ချင်းရှင်းတော့မှာပဲတို့ပြန်လာတော့မယ်ဟုတ်တယ်မလားအဲ့ဒီပုံစံမျိုးဆိုလို့ရှိရင်တော့ဒီတရားရပါတော့မလားမရနိုင်ဘူးမရနိုင်ဘူးရှင်ကိတ်လို့ရှင်တယ်မကိတ်တဲ့နေရာဝင်နေလို့မရဘူးလားရတဲ့တဲ့တော့ရပါတယ်နော်ဒါပြင်းနဲ့သူတော်ကောင်းဆိုတာကတော်ရင်တရားအတုပြီဆိုလို့ရှင်တယ်ဒီချင်းတို့မှဲ့တော့ဒီရန်လောက်ကိုကြောက်နေတယ်ဆိုလို့ရှင်တော့ဖြစ်ပါမလားမဖြစ်ဘူးဒီနေရာကလေးဘူးလေးကလည်းတိတ်တိုက်တယ်မွေးကင်းတဲ့နေရာလည်းတိတ်ပေါ်တယ်ဆိုပြီးဒါရင်ကြောက်ပြီးပြန်ပြေးနေမယ်ဆိုလို့ရှင်ကောဒီကံကံတတိကမ္မထံကိုဆက်လိုက်တဲ့ကြပေါ်မြန်နှိမ်တဲ့အခွင့်အရေးတွေဆုံးရှုံးမသွားဘူးလားသောချုံသွားမယ်နောက်တစ်ခုဒုရုတနာဒုရကတနာဝသနာပဌာနာဥပ္ပန္နနာတာရတိကနာဝေနနာဒုက္ခနာတိဗ္ဗနာခရဏံကတုကနာအတ္တန္တနာအမနာဘာနာဘာနာဟရဏအတိဝဒကဇာတိကိုဟောတိဒုရုတနာမကောသဖြင့်ပြောဆိုအကုန်သောဒုရကတနာမကောသောအမှုအယအားဖြင့်မိမိခံရသောဆက်ရောက်ရလာကြကုန်သောဝသနာပဌာနံစကားအမျိုးမျိုးတို့ကိုခမောတိခနိုင်တယ်စွမ်းအတ္တိဟောတိသင်္ချာဖြစ်ပေါ်၍လာပေ၏ကိုယ်ပေါ်မှာမဟုတ်မတရားတွေလာပြောပြီလာပုံကိုယ်တည်းကမကောင်းတဲ့ပုံစံလေးနဲ့လာတယ်ဆက်ညင်မဲ့ခိတ်တယ်ဆက်ညင်လို့ဖြစ်တဲ့မိမိမကြိုက်တဲ့စကားတွေကိုလာပြောနေပြီအဲ့ဒီစကားလုံးလေးကိုလည်းသိခံနိုင်တယ်ဆိုတာရှိတယ်ဒီမခံနိုင်ဘူးမျက်ရည်လေးကတော့တော့ကြာပြီငါကဒီလိုပြောရကောင်းလားငါကဒီလိုပြောရကောင်းလားစိတ်ထဲဖြစ်ပြီပြောတဲ့ပုဂ္ဂိုလ်ကလည်းမညာမတားဘူးသူကပြောလိုက်ရင်ကျဉ်တ်သွားတယ်သူများကပြောရမယ်ဆိုလို့ရှိရင်တော့မဇ္ဇကရွေးလို့လည်းရတယ်မဲ့လို့လည်းရတယ်ဟုတ်တယ်မလားသူကပြောလို့ဆိုလို့ရှိရင်တော့သူကမခံနိုင်နဲ့နှုတ်ခမ်းကြီးထော်ပြီးပြန်ပြီးရန်တွေ့တာသူများပြောရမယ်ဆိုလို့ရှိရင်တော့ဗဇက်ကဘယ်လောက်ရွေးရမလဲဘုန်းကြီးစိတ်ထင်ပေါ်နေတမိုင်လောက်များရွေးလို့ရရင်တော့တမိုင်လောက်ချင်းများရွေးသွားမလားမသိဘူးနော်သူများအကြောင်းပြောရမယ်ဆိုလို့ရှိရင်ဘာပြောလိုက်သေးလဲကျွတ်တော့ကသူများအကြောင်းပြောတတ်တဲ့လူမဟုတ်ပါဘူးကိုယ့်လူမို့လို့သိနေခြင်းလို့ပြောပြတာပါတဲ့အစ်စ်ကလေးကမထက်နိုင်ဘူးလားထက်နိုင်သေးတယ်ဒါပေမဲ့လည်းဒီကံကတ္တတိကမ္မထံကိုသတိကြပွားထားတဲ့ပုဂ္ဂိုလ်ကနေလို့မကောင်းသောနည်းလမ်းဖြင့်မိမိခံလို့ဆက်ရောက်လာတဲ့သင်္ခါအဲ့ဒီအဖြစ်ရင်ကမိမိနာလာတွေ့ကြည့်ပြီးဆိုရင်ခံနိုင်တဲ့ဆုံးအားရှိတယ်လားမရှိဘူးလားရှိတယ်ဘာဖြစ်လို့လဲပြောနေတဲ့သင်္ခါအတန်ကိုဖတ်ပြီးတလေးပါဆက်ကြည့်ပါကလအမှုန်နေတွေ့ပါအဲ့ဒီကလအမှုန်နေတဲ့အနိစ္စတရားဒုက္ခတရားအနတ္တတရားပဲသူကရှုနေတယ်နားထောင်နေတဲ့မိမိသဏ္ဍာန်မှာတည်ရှိတဲ့ရုပ်တွေနဲ့နေသိပြီးတော့လည်းအနိစ္စဒုက္ခအနတ္တလို့ရှုနေတယ်ပြောနေတဲ့ပုဂ္ဂိုလ်သန္တာမတိရှိတဲ့ယုတ်ဒီနန္ဒီကိုသိမှုပြီးတော့လည်းအနိစ္စဒုက္ခအနတ္တရှုခံတယ်အာလောအနိစ္စဒုက္ခအနတ္တပဲသူမျိုးတဲ့ဒီကားတွေလည်းခံရတဲ့သဘောဝရှိလားမရှိဘူးပြောပြတဲ့နဲ့ဒီစကားလုံးနေလည်းဘာဖြစ်လဲပြောပြသွားတယ်အနိစ္စဒုက္ခအနတ္တကြီးပဲအဲ့ဒီအနိစ္စဒုက္ခအနတ္တဘာပဲလဲဒီနည်းရှုနေတဲ့ဒီပုဂ္ဂိုလ်ရဲ့သန္တာမှာဒီပြောတတ်တဲ့ဒီကားတွေနဲ့ပတ်သက်ပြီးခံနိုင်ရှိတဲ့စွမ်းအင်တွေပေါ်မလာဘူးလားဟုတ်လားလေဒီစွမ်းအားတွေကတကယ်ကြီးနေတယ်မကြီးလေကုသိုလ်တရားတိုးဝမှုကိုလိုချင်နေဆိုလို့ရှိရင်တန်ဖိုးမရှိဘူးလားသိရှိတယ်တစ်ဖက်ပုဂ္ဂိုလ်ဆိုတာကမကောင်းသောနည်းလမ်းဖြင့်ပြောချင်လည်းပြောမယ်ကောင်းသောနည်းလမ်းဖြင့်ပြောရတယ်ရှိရင်ရှိမယ်မကောင်းတဲ့စကားတွေနဲ့ဆက်ရောက်လာရလည်းရှိရင်ရှိမယ်ကောင်းတဲ့စကားဖြင့်ဆက်ရောက်လာရလည်းရှိရင်ရှိမယ်ဘုံကအမျိုးမျိုးရှိပါတယ်ဘုံကအမျိုးမျိုးရှိနေတဲ့အချိန်ခါမှာမိမိတို့ကဒီစကားလုံးနေနဲ့ပတ်သက်ပြီးတော့အလေးကလေးပြုတ်ပြီးတော့ခြင်းကနေမှာတွေးခေါ်နေမှာဝေဖန်နေမှာဆက်ဖြစ်နေမှာဆိုလို့ရှိရင်မိမိတို့ရဲ့လုပ်ငန်းခွင်ဒီပြည့်စုံပြီမသားဘူးလားပြည့်စုံသွားပြီထိုးခြင်းကမှာတတိတွေမိမိရှုပ်ပွားနေတဲ့တရားကိုအစဉ်လျောက်ပြီးအောက်မေ့တတ်တဲ့တတိတွေပြည့်စုံမသားဘူးလား
ပျက်စီးသွားပြီတခါမိလိုမျိုးတွေဆင်းရဲတဲ့အချိန်ခါမှာအကောင်းဆုံးလက်လက်ကမိမိရှုပွားနေကြကံကြရတဲ့ကမ္မထံဆိုတဲ့အာယုံအတွင်းအတွင်းသို့မိမိရဲ့ဘာဝနာစိတ်ကိုသွသွင်းလိုက်လို့ရှိရင်ခန္ဓာကြီးစွန့်အင်းတွေပေါ်မလာဘူးလားပေါ်လာတယ်ဒီချက်ကိုဖြစ်ရှင်ကဟောနေတယ်နောက်နောက်တစ်ခုသရီရိင္ကနံခန္ဓာကိုယ်၌ချင်းရှမ်းဖြစ်ပေါ်ရှိလာကြကုန်သောဒုက္ခနံဆင်းရဲကုန်သောနိဗ္ဗာန်နံဆုရှာ